YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာHello? Hey guys, I got it. Yeah, we can pass our experiment. Yeah, just need only one thing. Test with? Yeah, with human. မင်္ဂလာပါရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်
နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်နူရာကြာလောက်ကြာပေါ့မင်းတို့ကတဖေးတွေပဲအမှားတော့လေမနေ့စောစောစီစေးသွားရတမင်းချင်ရခင်းချင်ရနဲ့အသားကန်ရငါးကန်ရနဲ့မင်းကချီးကုတ်ပဲမင်းဝါလာပါလားမင်းလောက်ရမှာဗောစောစောစီပူညာပူညာနဲ့ကွာချီးကုတ်ရမင်းပြဿနာဆုံးတယ်ဘာဖြစ်လဲချီးကုတ်ကြောင့်မပြောနဲ့ရဘာဖြစ်လို့အေးဘောဟောင်းတတိယအောင်မလုံးနဲ့ကွာမပင်နေလွမ်းနေတာကွာချက်တော်တော့မကစုံရဲ့ချင်းချက်တာမမမြင်ဘူးလားဟောဘာမှမဆိုင်ပါဘူးကွာပင်လေလွမ်းတာနဲ့ကစုံရဲ့ချင်းချက်တာနဲ့ဟာပင်လေမှာကစုံရဲ့မရှိဘူးကွာမင်းမသိဘူးလားဟောဒီလိုလားပဲစားနေတယ်ဟောတော်တော်မှာဟဲ့ဖွဲ့ရသေးဘူးငါတော့တိုင်းဘူးကုန်ပြီလေကွာမင်းရလေဟာရောက်စိမင်းများသွားပြီဟိုတနေ့မင်းကစီပတ်စံတောင်းသွားလေတော်တဲ့စုဘူးဝယ်မယ်ဆိုတော့လေကုန်ပြီလေအခုမင်းရဟာကုန်ပြီပဲရှိသေးတယ်ဟာမင်းတနေ့သွားမလားခါတိုက်လေဟာနှစ်ကြိမ်မောကွာမနေ့တစ်ကြိမ်ညတယ်တော်ပြီလေအဲ့ဒါကိုပြောတာပေါ့မင်းတို့တကူရေးတန်ရှင်းမှုမရှိဘူးဆိုတော့အဲ့မှာပေါ်လင်းနေတာငါနိုင်ငံငါပတ်ခဲ့တာငါတနေ့ကို3 4 5ခါငါတိုက်တယ်ဟုတ်ပါဗျာဖြစ်နိုင်ငါ12ခါလောက်တော့ငါတိုက်ပလိုက်တာဟာမင်းဟာသွားတိုက်တာလားအတော့နဲ့ထိုးထည့်လိုက်တာလားဟဲ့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 ဘယ်စားတဲ့ကိုပြောပါလေဟာမင်းတို့ကလည်းဒီမှာငါကသွားတိုက်မှာလေတတိယမရှိတော့ငါဘာနဲ့တိုက်ရမှာကုံဝါကြီးလေကွာပြီပတ်စံမင်းငါသွားမှာပြီမင်းပတ်စံအေးဟာမင်းလည်းများတယ်ဟာအကျဉ်းဆုံးမင်းလည်းတော့များတယ်ဟိနော်ဒီမှာယူလေယူနေပါပြီကွာမဝယ်နဲ့မင်းဖွက်ထားတယ်ဆိုတာငါသိပြီဟာရရရပြောင်းရမယ်မင်းတို့နားရရရမင်းတို့ငါဖွက်ထားမင်းတို့သိရဟဲ့လားငါမဖွက်ဘူးရအစ်တကယ်လို့မတွေ့ရင်မင်းတို့ငါပါလို့ကွာငါ့ကိုပတ်စံမင်းငါသွားမှာမင်းโอเคဒါ
တွေ့ရင်တွေ့ရင်မသိဘူးမသိဘူးမတွေ့လို့တော့မင်းတို့ကမဆန့်ပေးရမှာနော်တွေ့ရင်သိပြီအတော့လိုက်ဖို့လေတွေ့မှာတွေ့ပြီเฮ้ยมึงสู้ได้กองวะดิปะสันบลูเหล็งตองออกมาเลยบลูญาตองออกมาเลยไปตีกองฮ่าๆมารู้ว่าต่วยออกฉาเกยล่ะไปยะเนี่ยแหละเอ๊ะเฮ้ยนี่กะเหล็งกิจิเลลุโดไปยะเลยนะวะเฮ้ยต่วยตัวอย่าดิดิกะร้อนเนี่ยปูปูเลยดิอ่ะฮะปูเจ๊งมาเนาะยะเนาะเนาะมาตามาตาเอ๊ะไปโยแต่ยีนี่ๆดิกว่าเมียเลยเฮ้ยดูยะวะเอาไปวะไปดิเลยจะตะไรจะตีไปไหนไปนี่เนซาเนี่ยจะซาเนี่ยตัวบายเนี่ยจะซาพาหมูซานี่มาเนี่ยกองมีซาเล่ยากองมีซาฉะล่ะจะก็ไม่เห็นเลยจ้าด่าว่ะดิกว่าไบซาโดส่องนี่น่ะจ่าดิบีกว่าฮอมาไลงาเนี่ยลาละเลยกว่ามินูก็ห่าวไตซิก็ไปหลุละมินูนี่หรอกว่าเมียอ่ะပြောလိုက်ဒီတိုင်းကြီးပဲဒီမြားတဲ့အိယာကိုဆိုးပြီးထဟိုကလှုပ်ချင်အောင်ဆောင်ဒီယာလှုပ်ချင်အောင်ဆောင်ပြီးဈေးဘူးမေးရမကတောင်းပြီးတော့မင်းမောက်ဈေးဘူးကိစ္စငါ့ကိုပြောနေတယ်ငါတောင်းလာချက်ပြုတ်ပြီးတော့မင်းတို့ထမင်းညိုက်လာပို့ရမယ်တောင်းဝင်မင်းတို့ငါ့ကိုဈေးဘူးမပေးရင်ငါဘလို့လာပြီးထမင်းညိုက်ပို့လို့ရမှာလေဟုတ်ပါအေးငါတို့ကလည်းမင်းဈေးဘူးတောင်းတော့အပြစ်ပြောတာမဟုတ်ဘူးဟိုမင်းတောင်းတဲ့ဈေးဘူးကတည့်တဲ့တည့်ပို့ပြီးတော့များများလာလို့ငါတို့ကပြောတာဟောပူရာများတာပါကွာအတိမဲ့ကြော်ဘူးမတတ်ဘူးဟာဒီနေ့လက်ရောက်ကြည့်လိုက်ဦးနော်ဒီနေ့လက်ရောက်ကြည့်ပြောင်းသွားပြီပြောင်းသွားပြီဒီမှာကြည့်လမ်းမယ်မကြမ်းမင်းတို့ထမင်းစားပြီးစားဖို့ပါလေလက်ဖက်လေးဟာအဲ့ဒါတော့ဟုတ်သွားပြီအဲ့ဒါတော့ပါသွားပြီကွာသဘောပေါက်တယ်နော်ဟေးလက်ပေါ့ဟာဒီမှာကြည့်တာဟိုဘာမှလည်းမရှိဘူးဘာမှလည်းမရှိဘူးထမင်းရောโอ้ตีนี่มาทําไมแค่หูไม่ว่าเอ๊ะทําไมล่ะพูดอ่ะทําไมจะไม่ไม่ล่ะเออเจ็บตาเว้ยพ่อนี่แหละพ่อโอเคให้เราบาได้มั้ยล่ะฮ่าเฮียเราเล่ยากองมีตาอ๋อล่ะนี่ทุๆช้าๆงาเช็ดท่าล่ะปาล่ะเด้อพ่อปาล่ะล่ะพ่อจี้ไหลโหฮ่าไม่ได้มั้ยล่ะเปียงนี่ล่ะเว้ยเอาไว้เต็มๆฮะเปียงนี่ล่ะเว้ยเต็มชาจี้ทําไมเฮียอ่ะငါတင်းလက်ထုမိသွားတယ်။အော်ခင်းညင်လာပူလာ။ခင်းထက်ကိုလည်းမိလာတယ်။ခင်းထက်ကိုလည်းမိလာတော့ကွာမိလာတော့ကွာမှားလား။အဲ့ဒါနှက်လား။ဘုပြမှားပါလား။ဘုပြပြောမနေနဲ့တော့။ဒီကနေ့ခင်းမှပြီးစားလိုက်ပါကွာလက်ဖက်နဲ့ဟုတ်လား။တင်းရဲအဲ့လိုကြီးပဲ။ဟုတ်ကဲ့ဒါဖြစ်စင်ပဲ။ပြောမနေတော့။ကဲစိမင်းစားပြီးတော့စားပြီးတော့ဒီအိမ်မှာချက်တိုင်းနဲ့စားလာ။မိလာရောနေနေ။ဘာလို့တော့လက်ဖက်နဲ့ချက်သားနဲ့ဟမ်ရေးကြည့်တယ်ဟာမလုံးနဲ့မလုံးနဲ့မလုံးနဲ့တေချာမအောင်မလုံးနဲ့မလုံးနဲ့တားလုတ်ပွေးမယ်တားလုတ်ပွေးမယ်တားမပြီးမယ်ဟုတ်ကဲ့ဟုတ်ကဲ့မမအေးကျေးဇူးတင်ပါမမမမပူမယ်ဟာဟာဘာဖြစ်လဲဟာဖြစ်လဲဘာဖြစ်လဲခါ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 ဘာဖြစ်လဲခါနာဝခါနာဝနာအာကောင်းလိုက်ကြဗျာငါလည်းအဲ့ဒါမျိုးရှာနေတာဗျာအဲ့ဒီလိုကြိုးတဲ့ပဲ့တဲ့လူခါနာတဲ့လူရှာနေတာเสียล่ะอีเดียอีเดียกายเสียเสียกายเสียเสียยูยูเสียเราบ่ฮู้เนาะมีอ่ะตาพั่วกูอธุภูเสียโหจนว่าอยากจะให้เลยตันยินเสียมาตาพั่วเนี่ยมีอ่ะอธุภูสวยจนตะคามมาไม่จาวูอ่ะไม่ไม่อยากอูล่ะเม้งแกนโหลบ่กว่าဟုတ်တယ်ဒီစီကအရဆွမ်းလားကုသိုလ်ထူလို့တွေ့ရတာနော်ကျွန်တော်တော့ဟာဆိုသူပဲကုပေးတာဟိုဟိုဟာတာဖွမ်းပြီးရလေဖဆိုင်လို့လေအမေကျွန်တော်မင်းမကျွန်တော်မင်းမဒီစီကကုပေးတာမင်းမင်းမဖြစ်သွားပြီဟုတ်တယ်ဒီရင်လည်းကျွန်တော်ပဲငါပေးတာလေမင်းငါပေးတာဟုတ်တယ်ကဲပါစကားပို့ပြီးပြောမနေသဖြင့်တကွာဒီမှာလူနာလည်းရှိပြီဆရာလည်းရောက်နေပြီဆရာလည်းအစင်းနဲ့ပါတယ်ဗျာကဲဟိုဘက်လည်းကုန်းလိုက်စမ်းဟာဟ
ုယောက်ျားချင်းအဲ့လိုမလုံးနဲ့လေဗျာဖားလေမင်းကောင်းမှငါဆဲလိုက်ပေးလို့ရမှာပေါ့ကွာဟုတ်တယ်ဗျာကျွန်တော်ခန်းထဲတော့ဆဲလိုက်ပေးမှာဟုတ်တယ်ဗျာဟုတ်တယ်ဗျာဟုတ်လေဒီကောကောင်းလိုက်ပါတော့ကွာဟေးကောင်းရုံနဲ့မဟုတ်လှန်လိုက်ဦးလှန်လိုက်ဦးလေလှန်ဦးမှာလှန်မဆဲလိုက်လို့ရပါဘူးအော်ကောင်းလမ်းမှာဟုတ်ပြီဗျာဟုတ်ပြီလှန်ဟုတ်ပြီဗျာဟုတ်ဟဲ့ဟဲ့ဟောအေးကိုစိန်ဟင်းကိုစိန်လှုပ်ဆမ်းမှာကွာပြောနေတာကြာတယ်လှုပ်ဆမ်းမှာမင်းရလေဟုတ်မဟုတ်ဘူးနော်ကိုစိန်အာပြောမနေနဲ့လှုပ်တာလှုပ်လိုက်ဆမ်းမှာမင်းရဟောဆရာကသွားပြီဗျဆရာသွားရင်မင်းလှုပ်ခဏပြောတာနော်ဟုတ်ပြီမင်းပါလို့လည်းကွာယောက်ျားချင်းကွာမင်းရလေဟုတ်လေခမဲခေါင်နှိပ်ပင်မလို့ဟာနှိပ်တာပူဆိုးတယ်ကွာခါနာတာမင်းရလေမင်းရလေစေကနာနဲ့လည်းလှုပ်ပြရသေးတယ်လှုပ်ဆမ်းမှာဟုတ်ကောင်မလေးတော်တော်ချိုးရတော့ရကောင်မလေးနဲ့ဘူးမြဖာတော်လဲပါဖာမင်းမိမအာဆုမူတီဘာညာညာပြောမူချိုးပြစ်လိုက်မယ်မင်းကိုကျွန်တော်မိမနဲ့တိတယ်အတူကူညီတောင်းလို့ဒီကိုကြောက်ရှာပြီးငါပေးတာဒီကိုမင်းရှာပြီးငါပေးတာဟုတ်တယ်သူတို့ဒီမှာနေမှာပေါ့ဒါပေါ့ဗျာဒီကိုရောက်လာဟွန်းမိုက်မိုက်လာတော်တော်ချိုးတယ်မိုက်မပါဆိုင်လို့လည်းကွာငါခါနာနေရလေ။အဲ့တော့နှိပ်ပေးမယ်လေ။ဟာမလုံးနဲ့မလုံးနဲ့နှိပ်တာပူဆိုးတယ်လို့မျိုးခုနကလည်းငါပြောတာမဆိုမပေးမယ်။အားကောင်းတာ။ဒေးတာလေးလာရ။အားဒေးတယ်လေး။ဒေးတာမတော်တော့ဒေးတာ။ဒေးတယ်။ဆောင်းဒေးတာကလား။နိုင်နေတော့မင်းငါ့ဖိလားတယ်လို့ပဲ။ဖိဘူး။ဝိုင်းမှာပြီးတော့ဒေးတာသူလေးတာ။ဒါရမို့။ဆေး။သူစက်ပြတ်တယ်။လာရကောတော့တော့ကူလာရဘာနဲ့တင်စားအောင်လဲဆိုရင်မိုနာလီဇာမိုနာလီဇာမိုနာလီဇာကိုမင်းတို့ကြားဘူးတယ်မလားကြားဘူးလေမိုနာလီဇာဆိုတာဘာလဲဖက်နက်ဟုတ်ဟုတ်ဟုတ်ဒီစားဖက်နက်ရှိမလားကွာမင်းရရင်မှလောက်ဆိုတော်သေးတယ်မသိဘူးလေဗျာကျွန်တော်ကြောက်ကြဘူးလေကြောက်ပြောတာလေနာမည်ကိုသိဘာလို့လဲတယ်လို့မင်းနဲ့မင်းမီးတာမဟုတ်ဘူးကွာမင်းကိုအစုတ်ကိုအရိုက်ခံနေနေတာသူများကစားကြတိတ်ချာနားတော်ပေးနေစမှာစိမင်းလည်းလောဘိမအောင်ဟုတ်လို့ပဲနော်လောဘိမလားဆိုသေပြီသလားသွားပါထွက်ပါမင်းအဲ့တော့ဒီတင်စားနေအောင်အဲ့ကောင်မလဲတော်လှတော်တော်ကိုလှတာမင်းပြောလို့မရနိုင်အောင်လှတာကွာမင်းညွှန်းလိုက်လားဟောညွှန်းရမယ်ဒီထဲတော့ငါညွှန်းနေနေတာကဲမင်းရဲ့အဲ့လောက်လှတဲ့ကောင်မလေးဘာမှလည်းပြငါတို့ကြည့်ပါအပိုင်းတော့လှန်တာကွာခဲ့ပြီလို့ဟမ်ဟမ်ငါးဆီရာကွာငါးဆီရာဆီရာလားအာကရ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 ဒီဘက်လာလေကွာအာအာတိမပြောတိကောကွာခေါကွာမောမေခါတက်တာရဟိုချစ်အော်တက်တာလေတက်တာချစ်ရရတယ်ရတယ်ပျောက်သွားပြီပျောက်သွားပြီလူလေအင်းပြဦးလေပြသွားရဆိုရင်ဘာဖြစ်နေတာလဲအော်တကူတော့ကုညီတာကွာဘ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 ာကုညီရဘယ်လိုဒီရကွက်ပါဟုတ်အရက်ဆိုင်နီးနီးဘယ်မှာမှရှိတယ်အရက်ဆိုင်အရက်ဆိုင်ဟလာဟမ်ကူပြောပါကွာဘယ်လဲဥပါသမီးကအရက်တော့တာမကြိုက်ဘူးကွာဩမကြိုက်ရင်သူ့မတိုက်နေဘောကွက်ကိုတတ်ဘောဦးလေဟမ်သူမကြိုက်တော့ပြောတာမဟုတ်ဘူးตัวงาตอกตากูไม่ไจ้ฟูลูกอะห่าโหดาฮะกูอยากกวดบันนี่รอกาตอตอกยอกตาฟะตะบีไม่ติหรออย่าคู่คู่ตอกาตอรอยู่ตอกยอกกาแต่ใจซี้เสียบ่กว่าซี้เปียงาตอตอสเต็ปไปนี่ยัดนี่ซ้อมล่ะอีไอ้อย่าตอกชินะซี้กูบลอกูอ่ะจอกบ่ไม่ติหรอบ่กว่าดิอลูมากูนี่เนี่ยจ่อฉะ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 ชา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 ช
အခုတော့ရင်းနှီးသွားပြီဆိုတော့မိတ်ဆွေတွေဖြစ်သွားကြဟုတ်တယ်တယောက်နာမည်တယောက်သိဖို့လူတွေအသေးကြတော့ဘုရားအတန်ထွက်တာအမှန်တမ်းတော့သွားပြီငါနာမည်လေးမင်းတို့မိတ်ဆက်ပေးထားအောင်မပြဟုတ်ကဲ့ငါနာမည်ကတိုင်းရင်သမားတော်ကြီးဥဖြူဩဟုတ်ပါတာရတော့ဟုတ်ကဲ့မှန်တယ်မှန်တယ်ငါရက်ွက်မှာဆိုရင်တော့ဥဖြူသမားတော်ကြီးဆိုရင်မသိတဲ့လူရှိဦးဗျာဟုတ်ကဲ့မှန်ပါတာမှတ်ထားအောင်မှတ်ထားရဲကွာဟိုသမီးလေးနာမည်လည်းမင်းတို့မှတ်ထားကြအောင်ဟုတ်ကဲ့ยีวินเนี่ยยายีวินเฮ้ยเปียวนี่มึงหนีได้อ่ะโอ้เราเราว่าตะแกงตะแกงตอกมึงรู้หรอกมึงหนีนำแม่มัดดาปัดดาแม่ดาแม่ดาโอ้โอ้ตะมาเราอยู่อู้อยู่เรามึงบ่รู้บ่มัดจ๋าตะมาเราอยู่อยู่อ่ะเจอเราเนี่ยดิมาอดุๆตอกนี่เฮ้ยดิเออยีนี่นี่พี่ดิอู้เนี่ยแหละเปียวเมษินี่พี่ดิโอ้โอ้ตะคูนี่ก็มัดดาอ๋อเอ๊ะก้าวเนาะก้าวเนี่ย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 เปียยีวินมัดทันเนาะโอเคโอเคนอกจากเมษะไปอู้มั้ยจ๋าโอเคโอเคโอเคครูเราตู่มาเล่นกันนะครับจะคว้าเราตอกเลยมั้ยอ่ะอ๋ออย่ามาเลยตอกตอกตอกดีเอ็งโอปูเล่เอ็งโตบอท่าพี่ตอกเจอรู้อ่ะเลยดิปูเล่เอ็งโตเนาะเอ็งโตบอท่ามั้ยเนาะเฮ้ยเปียเปียโอก็ตบท่าเลยยายอีนี่ดิเปียบาลูกไก่เอ็งโตบอท่าโอ้ๆดิเดี๋ยวดิโลโหเจอไอ้นี่นาจริงสวยเตียวๆพี่มาพี่มาดูยาอะไรก็บอกล่ะเดี๋ยวๆเล็กสวยแกมีอู้ดิเจ้าล่ะอ๋อตอบเลยเจ้าตัวละล่ะครับเนาะก็ไม่ใช่หรอกงาไอ้ยาบีเนเน่เจ้าเลยเลยแทบไม่ได้แกยีนี่บาดิจะไม่ย่อจ๋าหรอกล่ะไม่ย่อหรอกไม่ย่อหรอกไม่ย่อหรอกตาๆอ่าอู้ดิยีนี่ยีนี่เนี่ยคุณน่ะหนีดิเฮ้ยเฮ้ยไม่รู้ยีได้ยีเปลี่ยนมีเหรอเฮ้ยอ๋อเหรอไม่รู้เตชะมัดทันเหรออะแย่สุดาใต้ญาเลยไม่กล้ากูแน่ก่อนเลยไม่กล้าหรอกไอ้นี่แท้กูมาซีลิแท้อยู่ตัวพอดิค้ากูเล้งได้นี่ดิไม่ค้าน่ะนี่ล่ะค่ะยูปิดเสร็จแล้วกูปล่อยตัวอ่ะสิเนี่ยปล่อยตัวเอาไปดิสกูได้แน่อะเพ่เอ้ตะมี้ตีบาเลยอะเพ่ไอเดนเนี่ยลงไม่ได้บาเนอะเพ่รู้อ่ะเลยดิပြောင်းလာတာတော့မကြသေးဘူး။ပန်ဝဲကျင်မှာတိတ်ခါကြအောင်လုပ်လို့ပြန်မယ်။ဟုတ်။ညာ။ဦးလေးကပန်ဝဲကျင်တိတ်ခါကြအောင်မလုပ်ပါဘူး။မလုပ်ပါဘူးမလုပ်ဘူးမလုပ်ဘူး။ဒီမှာဟိုအရက်ဆိုင်ဗန်နာရှိတယ်ဆိုတာလာဆောင်စမ်းတာ။အကိုတို့ကအရက်ဆိုင်ရှိတဲ့နေရာတော့မပြောရသေးဘူး။တင်းရတဲ့လေးလေးပြောနေလို့အဲ့တခွတိုက်တာ။ဟဲ့အဲ့ဒါအဲ့ဒါ။ကုကြီးတယ်ကုကြီးတာ။အမေကုကြီး။အမေရေစုတင်ရတယ်ဦးလေး။ရတယ်ရေစုတင်ရတယ်ဦးလေး။နောက်ပဲဘယ်လိုခေါ်လဲ။အကျွန်တော်မောင်ပြိုးလေး။အကျွန်တော်စီးစီးပါ။ကျွန်တော်စိတ်ကြီး။ကျွန်တော်ဒဲရု။ဟဲ့အမေနာမည်ငါသိတယ်။မင်းမပြောနဲ့။ဖူကောင်းနာမည်မောင်ဖြိုးတော့မောင်ဖြိုးမောင်ဖြိုးကိုလေးကျေးဇူးတင်တယ်ရတယ်ကျေးဇူးရှင်မင်းကျေးဇူးကိုငါလာစားအောင်မယ်ဟိမင်းနောက်တော့မှတက်တက်ကျေးဇူးလာစားအောင်မယ်သွားမယ်မောင်ဖြိုးမောင်ဖြိုးသမီးသွားကြစို့ကျေးဇူးလာစားမယ်စားမယ်မြေဆောင်လေးထိုးတော့တာကွာစီးဟိนี่เปียวเรโมนาลิซาซะแล้วตะเก๋เว้ยกว่าตะเก๋ก็โมนาลิซาเว้ยมาเลยพะนัดล่ะเอากันมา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 พะนัดล่ะ
ဘာလဲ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 ဘာလ
ဒါပေမဲ့ကျွန်တော်လုံးမဲ့လို့ဒီကျွန်တော်အားမလို့ထားပါတယ်တောင်းကြည့်ပါလေဆရာဟုတ်ပါရဲ့မင်းတောင်းနေခြင်းလို့လည်းမင်းကိုညာတိုးပြီးလိုက်တာညာညာလို့တို့လားအေးဆရာမနောက်ပါနဲ့ဆရာလေဟုတ်ငါမနောက်ပါဘူးမင်းကိုမနေ့ပြန်လေးစပြီးတော့မန်နေဂျာရာပြည့်ဒီစပွဲမှာမင်းထိုင်ရပြီတကယ်ပြီးတော့မင်းကပြောဘူးလေတနေ့ငါကလောက်ကနေအနားယူရဲ့ချိန်ကြရင်ငါနေအောင်မင်းကိုလွှဲပေးမယ်လို့ငါပြောခဲ့ဘူးလေကွာအဲ့ဒါနဲ့ငါလည်းအလောက်ကနေနားချင်တယ်လို့တတိကိုပြောတတိကဒီနေရာနဲ့တင့်တော်တယ်လို့ရွေးချယ်ပေးပါစို့ငါမင်းကိုထောက်ခံပါเออตะทีอ่ะแหละมึงก็ตบอจ้ะเนาะมันเนี่ยอ่ะลูกขั้นไหนหลอกกันเหรอฮะจ๋าอีอ่ะอนาคตมาบ่เอ้ยบ่งาเล่มีดาสู้ฉิ่งปี้กินเลยบ่โหยว่าจ๋าอีอ่ะวันตากว่าเลยเจื้อซุแล้วยังได้มาเลยอ่ะเจื้อซุติเสียอ่ะบ่เฮียไม่จู้ซ้าบ่เลยเนี่ยชิตะล้านนี่อันตรายชิดิเนาะโอเคนี่เอาพี่มึงมาညက်นี่จ้ะเองซ่าแค่ซ่าได้อารมณ์มาล้วยพี่มั้ยตีเนี่ยตีไถได้อัจฉะเล็ดดิอารมณ์มึงมาเนาะโหยจ๋าอีโอเคคอนแกรทูเลชั่นโอเคชาวะชาเกซาจากว่าซาจาก้องไหลอ้ากองนี้แมเนเจอร์ผิดบีสรอกดีโลอุษาไอ้ณีไดตอกอ่ะตรงอ่ะสิ่งนี้เนี่ยซีโบดิโคดิอ่ะหั่วสิอ่ะไม่หลุดหรอกฮะเนี่ยสิ่งมาเลยเนี่ยอ่ำแม็กก็ไม่อยู่เนาะตีนบ้องมาโคโลพั่วโลกั่นชะเลโลก้มหมดแล้วอ่ะอะคูนี่แม็กไม่อยู่เฮียเม้งก็อะไรเม้งเอาบาทุโลเลยพี่ชินน่ะก็ษะเม้นน่ะลูจี้รอเล็ดต้งลงหรอกเว้ยสิฮะเฮ้ยอุบเล่เซยโอตีล่ะอุบเล่เซย5เยหรอกเว้ยสิเอมิตราอีอุบเล่เซยโคอ่ะเมนาอีปเล่เซยเมียกอมุเอพี่มุกครับกอมุกอมุกอมุกก็ได้มาเปียคําเนี้ยรู้อ่ะแหละอะกันเนี่ยเย็นมั้ยผิดน่ะเอจนตะแต่มาดีโลอะเยมิ้วกายะเล่มมั้ยโลทิมตาอูเอ้ยไม่กายะหรอฮะกายะหรอมางาเดียวพี่เตียนนะอยู่ไว้แล้วมางาอ่ะไปเลยมาเดี๋ยวเราที่เช่นแนะนําครับโอเคฮะอะเหี้ยซวยล่ะตอกตัดมาเนาะตู้ตายเยซื้อปัญญามาซื้อพอเสร็จแต่คําอะเหี้ยมาปองเนี่ยพอเสร็จแล้วเนเน่นี่อะเหี้ยกูเมียๆแท้ไปอ่ะเอาดิตายซื้อตลอดเลยเนี่ยไอ้เหี้ยน่ะกูว่าဟုတ်ပါဒါပေါ်အဲ့ဒါကြောင့်လည်းငါတိုင်းဆင်းပညာကိုစိတ်ဝင်စားတယ်ဟုတ်စိတ်ဝင်စားလို့တိုင်းဆင်းပညာကိုလိုက်စားလိုက်အရက်တောက်လိုက်ဆင်းပညာကိုလိုက်စားလိုက်အရက်တောက်လိုက်ဟာခဏချင်းကြည့်ရောဘုလေးအရာတိုင်းဆင်းပညာကိုစိတ်ဝင်စားလို့မဟုတ်အရက်တောက်ချင်လို့ဖြစ်နေရနော်အာဘယ်ကျင်းကျဖတ်မှာကွာဟာငါကောင်ကြီးနေတိုင်းဒီလိုတိုင်တယ်ဟောငါတို့ဝိုင်းပြီးဆူတောင်းပြလိုက်ကြရအောင်ပြည့်နဲ့ဆူနဲ့ပြည့်ပါစေဗျာဆူတောင်းပြရလေဘူးကကုမကုမအဲအခုငါအဲချာဟိုင်းမင်းလားဟိုင်းမင်းလားငါကလေးကြီးကမန်နေဂျာဖြစ်သွားပြီဆိုတော့ငါပြီးပြီးတော့လုပ်ပေးလို့မရတော့ဘူးလေကွာငါပြီးပြီးတော့လုပ်ပေးလို့မရတော့တစ်ဖက်တော့တာဟာဟိုဒါဒီလိုကြည့်တယ်ကွာဟိုနေတိုင်းလက်ဖက်တုံးနဲ့စားနေတာလေမန်နေဂျာဖြစ်သွားမှဟင်းကောင်းနဲ့စားတယ်ဆိုဒီကောင်အောက်ခြေလွတ်သွားပြီဘဝင်မြင့်သွားပြီလို့ဖတ်ဝင်ကျင်ရအပြောခံမှဆိုလို့ငါဒီလိုလေးပဲလုပ်ပေးတာလေကျေးဇူးတင်ပါနော်စားကြည့်လို့တော့เอ้ยใจแล้วก็ตึกเนี่ยซ้ําเลยอ้าวเด้ดูแล้วก็ตึกเนี่ยตะตะหลุตะตะหลุเออไม่ซ้าเลยหนูเอี้ยงนี่แท้ล่ะโอ้ละกะไอ้หนูนอกพี่ล่ะเนี่ยจี้เลยอ่ะจี้ตึกโหมันจะนอกล่ะจี้เลยอ่ะจี้ไอ้หนูนอกล่ะจี้เลยเนาะจี้เลยอ่ะจี้อ่ะๆๆๆๆโอ้ยเอ้ยยาๆๆจี้ๆๆโอ้ล่ะเอ้ยเข้ามาจี้เลยเนาะมุ่ยน่ะซาเลยจิบ
ငါချက်တယ်လက်ရတော့ကောင်းမှာမထင်ပါဘူးဖေ။မင်းလက်ဖက်တော့တဲ့ဆိုင်ဟင်းနိုင်ကောင်းလား။ဖေလက်ဖက်တော့လို့ပြော။အေးလက်ဖက်တော့ကွာလက်ဖက်တော့တဲ့ဆိုင်ကောင်းရောဟင်းနိုင်ကောင်းတယ်နော်။အားလာပြောမလို့ကဲကောင်မလေးလည်းမို့တော့ဘာလို့ကောင်မလေးရမလဲဟမ်ဩခဏလေးမနေစားမလာလေမာလိုက်အတန်းဟမ်စေးလာမလားစေးမှာတော့ကျုပ်လည်းပြောလို့ရပါတယ်ဟာကျုပ်ကမဂရီယံမျက်နှာတိစားကြည့်စေးမှာတဲ့ရုပ်ကဟာစေးသုံးလေးရုပ်ဘယ်လိုတည်မလဲဟဲ့ဟမ်မတော့ဘူးမဟုတ်ကြောပြောတာကျောတော့ကုမ္ပဏီကစီးရီမာမာပြီးသုံးတယ်လို့ပြောတာမမေးတာပဲအပေါ်ရှောင်းပြောနေမင်းတို့မန်နေဂျာဘာမှလဲဟာခင်ဗျာလဲကြုံမေးတာဖြစ်ခင်ဗျာဘာတူလဲဘာလာလို့ငါ့ကိုဟုတ်တယ်ပြောပြီဗျာပြောစမ်းဟာငါတစ်သေးရဲ့လူယုံတစ်သေးရဲ့အမိကတစ်သေးရဲ့ဘောလီကတစ်သေးရဲ့ driver တစ်သေးရဲ့စောင့်ကြည့်ရဲ့ဝေးနေစီပေါ့ဝေးနေစီတော်ပြီတော်ပြီတော်တော်ပြီပါလေအင်္ဂလိပ်တော်ပြီတယ်ဆက်ပြောရင်တစ်သေးရဲ့မရင်ငယ်ဖြစ်တော့မယ်ဘာလို့မရင်ငယ်မလဲအခုတစ်သေးကတော့လောက်ဆိုတော်သေးတယ်မန်နေဂျာနဲ့တွေ့ကျင်လာတွေ့ကျင်တယ်ဒီတည်းတည်းပါလေဘယ်ကိုချိုးလိုက်အဲ့ဒါမန်နေဂျာခမ်းမယ်ဟုတ်ပြီနော်ဘယ်ချိုးနော်ဘယ်ချိုးဘယ်ချိုးနော်ကျေးဇူးပဲညီအေးဟုတ်ပြီဟုတ်ပြီတစ်သေးလူယောမျက်စိဘောက်ကကျင်းကျင်းဘလူမြကြည့်ခံလဲနေတော်တော်တူးတယ်မှန်ဟာဟာညာသာညာမနေနဲ့သာသာဘာမဟုတ်လားဟာအခုကပါပြောရအောင်အပြောမပြောရခင်ဟာငါတစ်သေးရဲ့အနီးကဟင်တစ်သေးရဲ့လူယောတစ်သေးရဲ့ driver ဒီယုံယုံလို့စောင့်ကြည့်ရင်ဝေးကျင်စီပါကြိတ်တော့ပါတော့ခင်ဗျဆက်ပြောရင်တတိယမင်းငယ်ဖြစ်တော့ခင်ဗျမင်းတို့တယုံလုံးတပေါက်ဆဲလားညာမင်းတို့တယုံလုံးရဲ့ပြောပုံစုံပုံတွေကတပေါက်တဲတချိုးတဲလို့ပြောတာဟုတ်ဖို့ပေါ့ကြီးကအခုတော့လေခင်ဗျဘာကိစ္စနဲ့လာလဲဆိုတော့ပြောပေါ့စိတ်ရင်းလာစစ်တော့ညာမင်းတို့ဘလောက်ပဲစစ်စစ်လူစင်းနေရကွာလာကွာဟုတ်တယ်မလားဟမ်ကွာလာလဲနည်းနည်းလေးမဟုတ်ဘူးနော်3,000ကျော်အဲ့တော့မင်းကမန်နေဂျာမင်းမှာပဲတာဝန်ရှိအဲ့လိုမဟုတ်သေးဘူးလားကျွန်တော်ကမန်နေဂျာရလို့ရတာရပိုင်းမရှိသေးဘူး No ရပိုင်းနေပိုင်းနားမလဲဘူးမင်းကမန်နေဂျာဆိုတော့ငွေတက်စင်းနေအားလုံးမင်းကင်ထားတာမင်းမရှင်းရမယ်အဲဒီတော့မင်းဟုတ်မှာတပတ်ချိန်ပြီးပြီအဲ့ဒီဘက်တော့ဒီမှာဒီကွာနေတဲ့ငွေ1,000ကျော်မင်းပြန်ထည့်မထည့်နိုင်ရင်တက်ဆိုင်ရာကစကားပြောမယ်ရှင်းလို့ဟေ့ဒါတတမေဝင်ဆင်တာပဲဖြစ်ရမယ်ဟုတ်တယ်ကြာကြီးဒီစင်းတွေကတော့ရင်မန်နေဂျာလောက်ကစင်းနေဒီကိစ္စလည်းသူလောက်ကကိစ္စတွေပဲဒါတတမင်းကိုကြောက်ချဘာလဲသိမလဲဒါပေမဲ့အခုလက်ရှိဒီနေရာဒီယာရုံးမှာငါရောက်နေတော့ကွာငါပဲရှင်းရမှာပေါ့ဘဲဦးမဆိုတာဘယ်လိုကောင်းမှဇားလဲဆိုတာသိတော့သိမရမယ်နင်ကလေရုပ်ကလေးလှတာလောက်စွာတေးကိုလမ်းနေရပဲမင်းအဲ့လောက်ပေါ့မဆိုရင်လင်းလာကြိုက်နေမှာသိလားဆရာလေးမောင်ချစ်တယ်လေဒီယုံနေလို့ဒီချုပ်ထင်တာဟုတ်နင်တော်တော်မာရမြားနေမင်းကဘဲဦးမရဲ့ညီကတော့မှားပြီးမှားနေတာပဲမင်းကပေးထားတဲ့ကတိကိုလည်းချက်တယ်မင်းကဘလို့စုံမရပါဘူး။မရိုက်မရဲ။ OT မရဲ။အောက်တန်းစားမရဲ။အဆိုင်စမှာဗာကိစ္စနဲ့တာဝန်နေလာတော့ဘဲဦးမှာတော့ကို့ကိုလာချိုင်းတော့အပြန်တရာပြန်ချိုင်းလိုက်ရင်နားမယ်။အေးအဲ့ဒါပြောတာဗောကွာ။အစားမတော်တော့တလုတ်တယ်။အသွားမတော်တော့တလန်းတယ်။ဟွန်းစိတ်ဟေးငါစိတ်ညစ်နေတာနော်။မင်းဘာပြောနေရလဲ။ငါဘယ်တော့ပြီးတော့ငါဘာတွေစားနေလို့လဲ။ဟေး
ဟုတ်တယ်ဒီစင်းရမင်းကလည်းစကားပြောလိုက်ဘယ်တော့မှစီးပွားမကင်အခုပြင်းနေပြန်တာ3000ကျော်မင်းကလည်းကွာအဲ့3000ဆိုတဲ့ကိစ္စကိုမင်းခဏခဏမပြောပါနဲ့ကွာအဲ့3000ဆိုတဲ့အတန်ကြီးရင်ဒီကောက်ကတတ်တယ်ရင်လည်းကွာမင်းကလည်းကွာကိုကိုကိုအဲ့လောက်ဒီတတ်သိခြင်းစရာမလိုပါဘူးကွာမင်းငါပြောပြမယ်ဟဲ့အဲ့ဒီ3000ကျော်ကမင်းမပေးနိုင်မင်းထောင်ကျပြီဒါမှမင်းအဲ့ဒါသိကြတယ်ကွက်တီးလေအေးအခုအဲ့ဒီထောင်ကျမှာဆိုလို့ပြောနေတာလေကွာမင်းကလည်းစာဆိုရှိတယ်ဟဲ့ပြောတာလိုက်ဆန်းနော်ပွဲမွေခင်ပြန်ချင်းပါတဲ့ထွေးထွက်များမှာတွေးထွက်နေမယ်အဲ့ဒါလည်းမှန်တယ်ဘူးလေးရောဖယုံစင်ဟုတ်တယ်ရဲရဲတက်ရဲရဲတိုက်တာမင်းမနိုင်ထောင်ကြမယ်တက်သေးဝင်မှာမဟုတ်ဘူးလေဖန်ဆန်းလို့လေမိသားစုရှောက်ပေါင်းနေရလေဟမ်အဲ့လိုပြောမိရောဟာမင်းဒုက္ခပဲဘာလို့ရှောက်လဲဖေဟာမင်းမကမပေါ်ဘူးတေးတကယ်တွေးကြည့်လိုက်ဆန်းငွေလိမ့်လံမှုယုံကြည်မှုအလွယ်ဆုံးလားလို့တယ်ပြောမှဆိုမင်းကလင်ကကျစ်တခိုးကွာခိုးမှုနော်လူစုလူဝင်နဲ့ပုံမှန်မှုစန္ဒထုတ်ပေါ်မှုအာနာလူမှုตั้วบีเนี่ยแหละกัวนะเนเนกูไปหยอกว่ะดิฉ่อว่ะดิเมครับซอซอมึงเนี่ยกัวกูง้าอ๋อถองจักมาอ๋อเสิบปูเนี่ยล่ะง้าอ๋อถองจักเสียจริงโตไตต้นเนี่ยอ๋อตะไงจริงอ่ะละผิดล่ะแม้ผิดสินนี่กูเปียวปะนี่ล่ะตาหวยลุยอ่ะอ๋อหมดแล้วล่ะมึงถองเนี่ยหยอกว่ะเปียวท้าบ่าวไอ้เป้ตําแหน่งตะลิ้นเนี่ยง้าไม่บ่าวฉิดองไม่บ่าวสอบไม่บ่าวฉินย้าไก่เลยตําแหน่งตะลิ้นอ่ะเอ้ดิแค่ไม่ตีนเล่ผัดกว่ามั้ยอ๋ออะไรมีเล่จินาโหลูเลยตู้เบน้ามาแล้วงาโดโลลูดิไม่ใช่ไม่ใช่หูเนาะเบน้าโหจี้ไล่ตะโคตะเหมะโคซอลูไล่ดีล่ะใช่แหละแม่อะเหลยี้มาดิบะซาวอีโดละดิบะกองอ่ะเอ๊ะดิบะซาวอีโดละโหบะกากองอ่ะมากะเตเตลีเปลเปลละมีเอ๊ะอะอะบัวตัดไปลงตัวมาโอ้แม่อะเลยทาดิเปกอกอูมะเลยกัวแม่อะเลยเยชูเยปะกันมะเนชูอะเลยลูกอาจาอูดาเลยกัวกีกองขันนากูยู่จี้ยงเลยกัวปะกันมะเนขัดโชบะลุลุล่องมาเลยอะอย่าให้ชูอ่ะเนาะกะไม่ตื่นกวยดิป่องมั้ยนูมั้ยนูนาพี่มากุ๊กถานูนาพี่มั้ยอนาจี้ย่อกะดิซ้วยมั้ยอนาจี้ย่อกะบ่ห่มเตื้อโหลแหทะมิ้นซ่าโดแลจี้เลยปกนานกว่าเนี่ยกำลังตีได้มั้ยล่ะอะไรเนี่ยซ่ามาเนาะงาหลูกองๆแกงๆเลยฉะจุยเองกองนะไม่เลื้อยอูเนาะพี่ก็ตะไงชีได้ดิบาแล้วเมถองเล้มาซุงเว้ยไม่เยอ่ะมั้ยมวยชีอ่ะมั้ยอปองนี่ชีอ่ะมั้ยไม่ใช่ไม่เตยพี่ห่มดิถองเล้มาหลูไม้ดิอ่ะอ้ายอยู่เมนโตตีโลอ่ะเนาะเฮ้ยถีดาถีโลอ่ะเนาะเฮ้ยมึงถีโลอ่ะเนาะอธิมกันแน่เนาะเมกว่าหยอกจาเปลี่ยนช้าบิไม่ตาไอ้กองนี่มายิ้วคว้าไก่กูอ่ะไม้มาผิดมาเนาะมึงน่ะตอมาเหรอกัวบ่รู้มึงอ่ะเอาจีเปียวโลเลยงาดิมาถองเน่เอาวินญาณสิปอกล่ะพี่ก็เออบ่เป็นไผ่ถองเน่วินญาณมางาตอจ่องดิบายซุมาบ่ครับเออไอ้หลุมิ้นน้องก็อาจารย์ไปกินเลยซุยเลยไอ้ปะสัน3000งาไปอ่ะนี่บะโลชามะเล้ซุยอาจารย์ไปเจนเราไม่ป้วนเน่กว่าโอเคดูแลพี่ย่อกว่างาพี่จ่อตั๋วจ่ออูมั้ยเฮ้ยมิ้นงาไปบะโลกูเลยอ๋อมิ้นถองวินญาณลาด้วยงาไปบ่ดิกว่าอ๋อบ่ได้อยู่ตัวมาพอตัวมาเฮ้ยน่ะกองกว่าอ๋อตะเกเฮ้ยงาคอมพิวเตอร์ซีบ่เลยตัวไปแล้วกูบ่แล้วเว้ยอ๋อมิ้นทองซาลาด้วยงาไปเลยกว่ามิ้นเนาะอสิละเอ้ยอ๋อตัวมาเฮ้ยน่ะกองเลยกว่าอยู่งาโลมาทองจักขันโลไม่ผิดกว่าเนี่ยเออนี่มากูฟิวกูฟิวรู้อีดิกูฟิวเบกูฟิวเลยไอ้ยะตะมากูฟิวล่ะโคตะโลกอ่ะมาถองว่าถั่วละนี่กูฟิวล่ะเบกูฟิวเลยอันนี้ไม่ตีอูแน่ทีเลยฮะซอรี่นะเจ๊ซุอันนี้บ่นี่บ่นี่ไม่ตีอูဆိုတဲ့စကားကိုမပြောနဲ့เนาะခမ ्या ကိုကျွန်တော်မေးတယ်เบกูฟิวเลยဒီရက်ကွက်မှာဘသူဤပေါက်တယ်ဘသူလေးလေတာဆိုအကုန်တူတူပဲဤပေါက်တာနဲ့လေးလေတာအတူတူဖြစ်နေတယ်ဒါပေမဲ့အိမ်ကအနတ်လာတာကြီးမတူဘူးအနိုင်กว่าတော့ပြောတာဘယ်ကိုပြောလဲဟိုပါလေစီစီစီကုန်မှာလွတ်လွတ်တက်ပြီပြီတော့ပါပြီလာတက်ဟမ်လာတက်ရပြီအဲ့လိုဆိုဟုတ်လို့လားအော်လာသားမှာဗျာကျွန်တော်မယုံဘူးလားလာတက်ဒီလက်ကွက်မှာဒဲတို့လူလဲဘယ်အိမ်အကြတာအစအကုန်သိတယ်လားကျုပ်သိတယ်လားတက်ဟုတ်တယ်နော်သိကြတယ်နော်ဟုတ်သိကြပါတယ်ဗျာလာသားမှာအေးပါအေးပါကိုပြောရဲ့အဲ့ဒါဟဲ့အဲ့ဒါခေါ်လာတယ်ကိုပြောကိုပြောရဲ့ဟဲ့ညမင်းတို့ကဒီမှာအဲ့ဒါပြန်ခေါ်လာတယ်ဒီမှာပေးမဲ့ကမ်းမဲ့ဧည့်သည်ဆိုတော့မင်းငါ့ကိုတရားကြီးတွေပေးတင်နေလားဟဲ့ဟာတရားကြီးတွေမင်းလူချင်းမตาကြီးတော့ရမယ်နော်မင်းခေါ်လာဧည့်သည်မဟုတ်ဘူးကွာကျွန်တ
追星追星，我摇到没讲？这样多的，这样没事用我，晒晒妹妹，这卡里样不比奶奶，哪比没？这样，哪比没？哪比没？哟，哎，啊，怎么这样？哎，你没到呢？啊，多少钱洗的？来不？没到的。啊，他说，这哪里的来不？喂，哟，把给啥嘞？哎呀，没好嘞，这是旅游，喏，这是旅游，好的。干嘛在旅游呢？没好嘞，出来没好嘞，宝贝。哟，咱来一个啥？先哟，啊，把路嘛嘛路，这黑呀没有对进路的，俺拉好了。好，好，看哪路的呀？我跟你说，今天我请你爸爸来做，我不能去打雷边。哦，好打雷边哈！今天我姑妈雷进的路嘛，去的雷边，他们嘛哩，一打呢，我杀了被雷进下的雷边。啊，老好的，你跟咱说了，好多人都压在你上头，你那种还欺负人嘞？看咱话姑妈哩，你跟咱的娘家骗你嘞？妈的，就是干了嘛，输赢。多钱嘛，姑妈没有来这么有。妈，没来多，喏，没过龙多钱，自家老老么娘嘞？有样嘛，西妹，干不得，不能玩那边，今天我爹妈的都没叫我边，气够我边，今天我们拍嘛呢？哎呀，我玩呀，今天我来咱们那玩呀，今天爸爸不能玩边，哪门路呢？哎，今天咱们爸爸爸的边呢？不对嘞，我那有来个，是吧？但是你过来呢，有眼过咱们，但是你今天有眼过咱们，俺俩有边了。哦，怎么样？过来，干不得住，怎么的个？再加一里了。哦，所以啦，晒晒晒，表没有啊？我晒没有啊？哪里有？晒干的都没来呢，喏，干完我被多少没？来不啦？来不？阿叔，今天真的都没来了不？好的，没来不？别别别上，上没有。叫人家了，让那边，你家里保镖哦，你家里保镖，哇，他天天靠干的是不？少年，白天靠对我来两地保镖，嘿，嗯，哎，这位，这个叫 Tom 是吧？这位，呀，这个，啊，可是我呀，这种个地主吧，找我来，要不嘞？看人家股票挣来了，好不嘞？给，看人家不留心打他嘞，哇，你这牛呀！在那汤浇是不？他妈这不米二的，他米二这都开开屁没得，屁都是些。在那汤浇呢，在那菜是嘛，就那这都有开开屁嘛吧。嗯，买点浇没生意，地下猪下来，就那一般没洗地的。什么地方嘞？他们家地下猪白内白青啊下来，是不吧？地下就那地嘞。比如，他们家马屁没洗过来，就那地嘞。咦？咋？他们家马屁没洗过来。阿英，你话来嘛？你讲嘛，别死也来听你呢哦。都嘛来别死？是啊，这种哪么来个死啊？不要骗我，阿你给啥做的？给人别死啊？就不要。要？是啊。啊，看伢哪里哦？我啥你啥表嘛不要了嘛？啊？啊？那睡着了？到底？李老板，啊，啥呢？啥表吧？为新了嘛？啊，哥，今天老老你的谁给我们的衣服？啊，比如谁用的，谁干的？哎，哥老啊，今天没打算办，今天提办来了。提办？好呗。今天没打算的，比如今天属于牛的，哥老表别得牛了呗？哎啦，多少买买是要用的呗？哎，那就嘞，因为要多，一般的啥呢呀？是要用别的说话了呗？你嘞呀，你来嘛讲着的。哎嘛呗 ，University 的，社交的，我呀，比如 London Global University 啊，你像我们不一样的，别的呢，哎嘛啥了呀？就个哦，批钱啊 ，Medical Creator 批钱啊，哎，谁让我们录钱的？呀，谁别这个就是哪门的？对不呀？他们呀哪两表演？哦，录的哦，谁话古大不一样的？谁让我们就个没录钱啊？一路，没戏的嘞。希望阿爹的地推盘里边偷点牛肉就个脾气了。哎，你老师有偷奶牛嘞？今朝阿七那边，今朝八人的面里阿狗呢？今朝人那边都叫他去了。今朝半夜的七样的，苦苦看面呢，也比是看表呢，第一前提。
ကျွန်တော်အချိန်အားလုံးအဲ့ကိစ္စတစ်ခုတည်းအတွက်ပဲကျွန်တော်ပေးထားရစီခမရှင်ပါရှင်ပါဆရာရှင်ပါတယ်ကျေးဇူးတင်ပါတယ်အဲ့ဇင်းကဒီကဘာကြီးထဲမှာမရှိသေးဘူးဗျာဘယ်သူမှလည်းမစဉ်းစားမိသေးဘူးလူတွေအတွက်အကျိုးရှိမဲ့ဆေးအဲကြီးကြီးကျယ်ပြောရင်တော့ဖရာသခင်တော်မစဉ်းစားခင်မိတဲ့ဆေးဖရာသခင်တော်မစဉ်းစားခင်မိတဲ့ဤပညာ Revolution of Nature ပေါ့အဲ့တော့ထုတ်ချင်တာအဲ့ဆေးကိုကျွန်တော်အောင်မြင်ခံနေပြီဗျာအဲရာခိုင်နှုန်းနဲ့ပြောမယ်ဆိုရင် 98% လောက်က complete ဖြစ်နေပြီအဲ့နောက်ဆုံးကြံတဲ့အဆင့်ကတကယ်လူနဲ့စမ်းတတ်ဖို့ပဲကြံတော့ဒီတော့ကျွန်တော်အောင်မြင်ဖို့အတွက်ကိုခင်ဗျားကိုပြောဗျာကျွန်တော်မလုပ်ပြရမှာလေဒီလိုဗျာအဲ့ဒီဆေးကိုကျွန်တော်ခင်ဗျားနဲ့စမ်းတတ်ချင်တာကျွန်တော်နဲ့ဟာဆရာမပြေနိုင်ဘူးရှင်နော်ဆရာညင်းဖို့ရင်မစဉ်းစားပါနဲ့ဩဒီစမ်းတတ်မှုကြောင့်ခင်ဗျားမှာဘာ effect မှမဖြစ်စေရဘူးဗျာခင်ဗျားရဲ့လူနေမှုဘဝခင်ဗျားခန္ဓာကိုယ်ဗျာခင်ဗျားစိတ်ဘာမှမထိခိုက်စေရဘူးကျုပ်တခါတည်းစာချုပ်ချုပ်ပြလိုက်ဗျာဟုတ်တယ်ပြီးတော့ခင်ဗျားအခုယော်ရမယ်သိန်း2000ကိုလည်းမိလိုက်တော့ဗျာခင်ဗျားယော်စရာမလိုတော့ဟိအဲ့သိန်း2000ကျုပ်ကခင်ဗျားပြန်ပေးလိုက်အောင်ပါကျွန်တော်ဝေးမှာဟုတ်တယ်ရှက်ရှက်ဒါဆိုကျွန်တော်အဲ့ဒီစမ်းသပ်မှုကိုလက်မခံဘူးဆိုရင်ထောင်ကြမယ်ဆိုတဲ့သဘောပေါ့နော်တန်းနေတာပဲဟာခင်ဗျားတော်တော်ရက်စက်တာပဲဗျာမတက်နိုင်ဘူးဗျာခင်ဗျားထင်ချင်သလိုထင်ဒီစမ်းသပ်မှုအတွက်ကျွန်တော်ဘဝကြီးတစ်ခုလုံးတော့ပေးထားပါတယ်ဆိုတော့အဲ့ကိစ္စလည်းကျွန်တော်ယူဆိုင်မနေနိုင်တော့ဟာဒါပဲလေဗျာဘာဖြစ်လို့ကျွန်တော်ဖြစ်ရတာလဲဗျာလူရအများကြီးကြားထဲမှာကျွန်တော်မှလည်းဒါဗျာအဲ့ဒါလည်းရှင်းပြပါကျုပ်ရုံးမှာရောတခြားဝန်ထမ်းတွေရောအများကြီးရှိရဆိုခင်ဗျားသိပါတယ်။အေးအဲ့ဒီတည်းရမှာကျွန်တော်အတွက်ကတော့ကံကောင်းစွာနဲ့ခင်ဗျားအတွက်တော့ကံဆိုးစွာနဲ့ပေါ့ဗျာ။ကျွန်တော်လူကျင်တဲ့အချက်အလက်တွေဥပမာအဲခန္ဓာကိုယ်ပြင်ပလက္ခဏာတွေ DNA အနောက်ခင်ဗျားနားမလည်အချက်တွေအများကြီးဗျာ။အဲ့ဒီအကုန်လုံးကခင်ဗျားနဲ့တွားပြီးကြိုက်နေချင်။အဲ့ကြောင့်ကျွန်တော်ခင်ဗျားကိုရွေးချယ်လိုက်ကဲကိုပြုတ်ခင်ဗျာစဉ်းစားဗျာတေချာစဉ်းစားဖြစ်နိုင်တယ်မဖြစ်နိုင်ဘူးလုံနိုင်တယ်မလုံနိုင်ဘူးစဉ်းစားပြီးရင်ကျွန်တော်ပြန်ပြောခင်ဗျာအဲ့အတွက်စဉ်းစားခြင်းဘယ်လောက်ယူလဲကျွန်တော်အချိန်5မိနစ်တော့ပေးဗျာ5မိနစ်အင်းဒီကိစ္စအတွက်ကိုစဉ်းစားပါ5မိနစ်ဟုတ်တယ်လေဟာကြိုက်ခင်ဗျာစဉ်းစား5မိနစ်ပြည့်ရင်ကျုပ်ပြန်လာကိုဘယ်မင်းတို့ကိုကျိုးနေပြီနဲ့တူတယ်နော်ပြောပါကြလားကြားတယ်ကိုအဲ့ဆက်ကိုယူများနေလားမသိဘူးဟင်အဲ့ဒါငါဆရာနော်ဟဲ့တခုတော့ရှိတယ်မင်းတို့ပြောတယ်ယူများနေလားဆိုတာဟုတ်တော့ပဲပါမင်းတို့ तू ပြောတဲ့စကားတော့လက်ခံလိုက်နော်ငါဆရာကြောင့်ငါသိတယ် तू ကပြောရပြောတဲ့အတိုင်းလုပ်တာငါမင်းတို့ခင်လို့အကြံပေးတာနော်ဟဲ့တွားလိုက်ပါพี่เสียจะโดนเทลิกี้เลยกูเผื่อยงาโกจีนไม่ซ่าวูแล้วไม่ได้ไล่มาเนี่ยป่ะเนาะ तू ပြောတော့လက်ခံလိုက်လက်ခံလေလို့ရှင်မင်းသိန်းဆောင်ရမယ်ထောင်မကြောက်တတ်တာရပဲအကယ်၍မင်းလက်မခံဘူးဆိုရင်ရောမှာသိန်းဆောင်ပြောမယုံနိုင်ရင်မင်းထောင်ကြမှာထောင်ကြဖို့လမ်းတော့ကျင်းသိနေတယ်เนาะဟာกูเผื่อยไอ้ฮิ้นဆိုတော့လက်ခံတယ်ကျွန်တော်တတ်မှတ်လိုက်เนาะကျေးဇူးတရားရပါတယ်။ဟာ။မင်းကတော့ရုံတဲ့ပုံစံဖြစ်နေတယ်နော်။ခင်ဗျားကိုပြောပါရစေ။ဒါပေမဲ့ခင်ဗျားတို့တော့ပုံစံကြည့်ရတယ်ကျွန်တော်ကြောစိတ်နေတယ်အမေ။အမေ။နင်မလာပဲမင်းများကြည့်လို့နော်။မင်းအဲ့လိုဗလာနဲ့လေခင်ဗျားတော့တော့လက်တန်းလေးနဲ့တောက်လိုက်လို့မေးမင်းကလေ။ဒါပေမဲ့ခင်ဗျားကစေးစမ်းမှပြောတာပို့ပြီးတော့ခင်ဗျားလေ။ခတ်တော့။ဟာ။အဲ့လိုမင်းတို့ကြောက်။စေးလေးကထိုးထားငလုံးတစ်လုံးပေါ့။ဘာကြောက်ကြလဲ။ဟဲ့။ဒီတော့ငွေကြီးကိစ္စအမကကိစ္စဆန်းဆန်းကိစ္စငါတောင်းယူရတော့ကြည့်ပါလေရအောင်ငါပဲငါငွေပစံတော့ဟဲ့ဒီပြထလာတဲ့ကြောစုပြလိုက်မယ်ဟာငါကတော့လေးမှာဒီကွာလ
ไม่เอาบาบีเนี่ยเอาแต่จะแก้ไขไอ้หลูโยนี่ล่ะงาเล่จีเนี่ยไปเลยกว่าไม่มีอยู่ล่ะเตชะจีดีกว่าปกุบาบีเลยเตชะจีจีงาจีนี่แหละบ้ามาไม่ทุจาอูไม่ทุจาอูเอ้ยนี่ครับเนี่ยบ้าเลยหึบ้าเลยเอาเลยกูเพียวใส่เดี๋ยวบลูนี่บลูมันไม่อยู่บ้าเล่นผิดดีได้มั้ยบ้ามาไม่ผิดอูเอ้ยฮะดีเสตะลงทูบูเลยตีมอมเมียวกว่ากงกันน่ะล่ะโหเสตะลงพี่แล้วบ้ามาไม่ผิดอูสรุปไม่เอามาเลยไม่เสียมันยูเมียนี่ล่ะไม่ด
ောင်းကောင်းမယ်ကွာငါတို့အခုဘွားဘယ်တော့တာရတယ်မင်းဟာတာရတယ်ပေါ့ကွာဒါအစိုးရကောင်းပဲ तू ကဈေးဘိုးတွေအစားတောင်းဝင်ယူမယ်ဆိုတော့ငောင်းတာဟေးဟာဟာဟာဟဲ့ရမ်းပြောမလို့နော်ဟုတ်လေ तू ထိုးလိုက်တဲ့စီကဘာစီမန်းလည်းသိတာမဟုတ်ငါတို့နည်းနည်းစိတ်ပူတယ်ရအောင်ဟိုငါကြည့်မှုထားတဲ့နိုင်ငံသားကားတွေကလို့ဖြစ်လာဘလို့တော့ဘလို့ဖြစ်တယ်အကြီးလေဟာအကြီးဖြစ်လာဟဲ့ဘာကြီးတာလေဩခန္ဓာကိုယ်အကြီးဖြစ်လာတာကွာဟိုဟိုနိုင်ရကအဟုတ်အဟုတ်ဆိုလားဟိုဟိုဟိုကားလေကွာစိမ့်ကောင်စိမ့်ကောင်စိမ့်ကောင်ကြီးစိမ့်ကောင်ကြီးအေးအဲ့လိုကြီးဖြစ်လာတယ်အကြီးဖြစ်လာဟောအဲ့လိုစိမ့်ကောင်ကြီးပြင်တော့ငါတို့ဒုက္ခရောက်ပါပြီကွာဟုတ်လားဟောသမီးနဲ့ဟင်းနေပို့ချရပြီပေါ့ကွာအဲ့ဒါဟုတ်ပါပဲငါတော့ခုတည်းတော့ဘာမှကြီးမလာသေးပါဘူးကွာဟုတ်ကဲ့ခဏကမကြည့်ရဘူးခဏဝေးကြည့်လာတယ်ဘယ်လိုလဲမပြောဟေးမင်းကြည့်ရင်ငါ့ကိုပြောနော်ဩဒီကလေးကလည်းစားကျင်တာပဲပူစားနေပြန်ပြီဩမင်းကလည်းဘာလို့ရှောက်ပြောနေမှလဲမပြောဟာဟာမောမလာနေပြီလာနေပြီဟာပါဘူးအကြီးကောင်ကြီးအကြီးကောင်ကြီးဘာကြီးဟာမဟုတ်ဘူးကားကြီးနဲ့လာနေပြီလို့ပြောတာကြည့်နေဘလို့လဲဘိုင်းထူးကြသေးလဲပုံမှန်မလားကိုက်ကိုက်တာခဲတာရောဖြစ်သေးလားဘာမှကိုက်တာခဲတာလည်းမဖြစ်ဘူးဘာမှလည်းမထူးကြဘူးအားလုံးပုံမှန်တိုင်းပဲဗျာဖြစ်နိုင်ပါလေကျွန်တော်စမ်းသက်ချက်အရာဒီလောက်ချိန်လောက်နေတော့ဘာမှမဖြစ်နိုင်သေးဘူး9ရက်လောက်ပဲရှိသေးတာဆိုတော့9ရက်ဆိုတော့နိုင်နဲ့တွေ့ရင်နိုင်ပေါင်း120မိနစ်နဲ့ဆိုရင်ဒါတော့ကွာခင်ဗျာဒီအချိန်လောက်နေတော့ဘာမှမဖြစ်သေးဘူးဆိုတာဖြစ်နိုင်ပါတယ်ဒါပေမဲ့နောက်ထပ်နိုင်ပေါင်း600လောက်ဆိုရင်တော့တိတိတသာထူးကြလာတယ်နိုင်ပေါင်း600လောက်ဆိုရင်ကြီးလာမယ်ပေါ့ဟုတ်လားဟမ်ဟမ်ဘာကြီးလာဟုတ်ဟုတ်ဟုတ်ဆိုတော့နိုင်သားကားရရလို့အစိမ့်ကောင်ကြီးအစိမ့်ကောင်ကြီးဟာအဲ့ဒါတော့ဆိုင်ပါဦးဗျာခင်ဗျားတို့ကလည်းไซเลทมารู้ป่ะเราที่ฉีดซุปอ่ะเราดีเดโซซูมาพอลิคุณเนี่ยเจอเราซีลีตะลงแล้วทุบไปแล้วดิโหไอ้ซีลีอ่ะบลาดองซ้วนลงบาดีเนี่ยทุบยาละมาเลยเปียฮะไอ้คะเนี่ยပြောเลยซีลีตะลงสู่ราผิดล่ะพวกจนตะบัวลงจนอฉิ่งนี่อกลงไอ้เท่มาเท่พี่တော့ตีถွင်หน้าล่ะขึ้นมาเว้ยจนไอ้มัดดิซ้ําตักพ่นยาละเปียตารุသူတို့30ရောင်10သိန်းတော့ပေးကြလားဟုတ်ပြာ10သိန်းတော့ဟုတ်တယ်ဘာဖြစ်လို့ဘာမှမဖြစ်ပါဘူးဟာ10သိန်းโอเคကျွန်တော်သွားမယ်နောက်တစ်ပတ်လောက်နေရင်ကျုပ်ပြန်လာခဲ့မယ်မဟုတ်လေ3-4ရက်လောက်နေလို့ရှိရင်တစ်ခါလာတင်ကြည့်လို့ဟေးဟေးဟမ်ခင်ဗျားတို့တစ်ခေါက်လိုင်း10သိန်းပေးမယ်လို့မပြောထားဘူးနော်ဩမိလို့ခင်ဗျားဥမာစရာတစ်ခုကြံပြီဒီနေ့ဒီအချိန်ရစပြီးတော့ခမရဲ့ခန္ဓာကိုယ်ခမရဲ့စိတ်ကိုထိခိုက်စေမယ့်ကိစ္စမျိုးဘာတစ်ခုမှမလုပ်နိုင်စေနဲ့နော်လုံးဝမလုပ်နိုင်စေနဲ့ဟုတ်ကဲ့ပါကျွန်တော်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့
Hello, come here, Lena. Do I be? Yeah. Oh, hey, come here, Do I be? Oh, Lena, do I? Oh, I can't. What's that? Go to the lady. ชื่อบ่งกว่ามีดอกก็เนี่ยไม่ต้องจ่อเลยกว่ามีจ้ะเราป่มมาล่ะกูคณะๆเปลี่ยนเลยเนี่ยเนี่ยเนี่ยบาเลยกว่านี่มาไม่จะจี้นี่เลยกว่าโหอีจังเนี่ยอ้ายบ่ไปละกะอยู่อยู่แต่ตัวเปียวบ่เลยป้าไปเลยเนาะนาเปียวบ่ไม่เจ๊ซ่องนี่ฮ่าแม่ๆๆไม่อยากอย่างงาตั้วเปียวมาอย่างมาอคุณเยียอยากรู้ไอ้มันตัวตู้พ่อนี่เนี่ยบ่รู้มาคุยไม่อยากไม่อยากเลยอ้าตั้วเปียวมาอ้าอะดูละ โอ้แม่นั่นแหละกูตะคู่ปล่อยแม่วะโหนายเนี่ยหลูอ่ะตั้วเปียวจีฮ่ายาดิเอ้ยแล้วไม่ปล่อยแม่ยาดิงามันไม่ปี้เนี่ยโมเด้อะดูตะตาเนี่ยมินั่นเนี่ยโหแพ้กินน่ะปล่อยมั้ยล่ะฮ่าบาเลยกว่าเอ้าบาเลยพั่นๆๆเข้าน่ะปล่อยแม่ฮ่าไม่ปล่อยกูงาเช่านานนี่เด้เช่านานนี่อะดูๆนี่มินั่นเนี่ยอย่าไปดูปูชิได้ปล่อยแม่อย่าปูชิได้หลูตั้วเปียวจีฮ่ายาดิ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 ยา
เนี่ยเนี่ยเนี่ยขันเลยอ่ะเนี่ยกูอเมียดิสินจริงเนาะเราเลยโหไม่มีมวยมาขันเลยอ่ะเนี่ยกูฮะฮะที่กองก็แต่ไม่จ่อว่ะล่ะจ๊ะง่าอเมียยี้ได้จับไปที่กองที่บัวที่จะว่ะเนี่ยง่าไม่มวยไปดาแม่เลยกว่าที่กองจะว่ะช่วยงาเดี๋ยวเปลี่ยวเสียชีดีกว่าบาเลยงามีดาไปตั้วซ่ามรู้อ๋อไม่ตั้วเลยหรองาเอาได้ตั้วซ่ามานี่ซ่าไปไปเลยเอาซ่าไงไปมั้ย บาลีกูเปลี่ยวเสียชื่อเสียเสียแท้งาไม่เสียชื่อดาบาบาลีกูเปลี่ยวเสียชื่อเสียแต่มีสิรงาตี้เย็นเนี่ยซินี่ทุกคนงาเนี่ยไม่มีรู้ฮะดิรู้ป่ะงาลีกูกอมมอนดี้เดียวกูแต่อาซอแลนนี่ล่ะฮะนี่ๆเนี่ยงาตู้ งานนี้บริวิยาปูเชลเลยเชื่อใจขนาดไหนไม่ยอมอีกว่ะเฮ้ยบ้าพี่หืมนี่นายจะพยูพยเนี่ยฮะ เซโบเลยบัลลูยาโรเลยไม่เนี่ยนะพายุพายุกูเซโบบัสยามาลูรอวูสุดเลยไม่เนี่ยนะพายุพายุเฉยไหนไม่เนี่ยพายุพายุเจ็บเฮ้ยงั้นไม่เนี่ยพายุพายุพี่เด้อเซโบยอมบอกกูว่าที่กองก็พิโอจ้ะเฮ้ยงั้นไม่เนี่ยภาษาอังกฤษเลยวะงั้นก็เซโบเลยไม่งั้นภาษาอังกฤษไม่ใช่เนาะภาษาอังกฤษภาษาอังกฤษมาเลยกว่าเมียเลยไม่เนี่ยงั้นลูเลยจ้าพี่โดนเลยชีวิตเลยไม่ยิ่งอะไรกันตัวพี่โดนเลยมาชีวิตยิ่งอะไรกันตัวนี่ก็ฮะ
ya, ngapio. Mereka ni ada naja atau naja peluwa. Mereka ini saja baru lagi umur juga. Hah? Ngapio dah? Eh, jadi. Eh, ni ada tiga orang ni. Mida yo ma, mida tua sah ni. Ili. Eh, macam jiwu ni utawa tu yo. Mida tua. Ti tua. Ha? Menau ni. Baru, baru. Mida yo ma jiwu ni tu yo. Tiga orang. Oh, mereka ni pemain lu mende. Nai ni luar jiwu ni oh jia lah ngapio ni so. Ili. Papi pemain lu mende so. Mereka ni jasa pemain mende. Ngale kuat tiga orang ni nenek si leteh na bawa kuat. Ada pemain mende so, pemain leda. Nenek tu ni. Nenek tu. Tiga orang ni jia lah jiwu ni pemain le. Tu yang tua pemain. Ili. Ngam apa lu? Ngapa ngan ini? Ya, ngan apa ini ni kita macam buat apa lu ini malay? Pasir dah ngati ni. Ya, pasir dah. Di mana ni apa sih? Ya, buat aja sih dah nak, naya sih dah nak buat. Oh, lah. Lah, lah, lah. Sini, buat apa? Buat apa? Ni orang murai ya, ngan ini ni apa malay? Oh, ya. Mereka lalu di pasukan ni mahu guang, ni tu apa adu dunia ni lugu guang, mereka mina jama anjing ni. Tapi ni apa? Tapi aku anjing dah. Kau ni mana muno muno ni apa? Tapi ni mesti ini mana ni lepian. Mereka ni hanya tahu lah, mian bawa lam tinggal ya. Siapa ni? Nenek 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 tiang siapa? Kau mana jadi ni? Tahu lah. Hah? Tahu lah. Eh. Aje nasi balik guang, mian guang, pilih guang. Muka muka mana gua, ni ya. Kenapa? Kenapa lah? Nenek jauh jauh. Nenek nenek cari, nenek cari, nenek cari apa? Hobi lah. Ngadu kena channel. Eh lah gua. Eh. Eh. Eh sedih way, sedih way. Ya lah. Eh. Ni apa hari cici cici dia mampu ngau tiu kuala ni. Cuma, cici jadi muli ha. Cuma Jiji ya, Jiji yang kita pion mulu. Ba Jiji ada pion mulu. Bali, ngah ni cik dia tu biro. Ni mana aku senang bini mesu. Eh, ni senang hari pihu. Ngah tibu cintan bilas rau, macam tu. Ni ale, dah ni pion wah. Ima pion le yang leh aku. Ima pion baru jam ale, hanya ale. Ima ni pihsi ali. Ngah ni pihsi mah. Cuma, ni ngah cik dia tu pion hari ni. Oh, ni ngah uci deh lu, begini pihon pihon malay surau. Ngah belu milu kaum le, ha ni pihon anak je ni le. Belu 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 belu, pihon pihon jisam mah, pihon jisam. Oh, hodeh le. Oh, ini mana pihon orang sini ya? Ni mesiu ngah labi lo, jue. Oh, ni ngah uci deh lu pihon hari le. Ni ngah uci deh surau, begini pihon malay lu. Ngah belu milu le. Eh, kau lu le, lu le. Dah le. Ni ngah tak kaya pihon hari no? Ngah pihon orang hiti jamat ha. Eh, mati. Ni aku lo tengah jin ni nih suyong suyong ni dia, ah longam cek. Ayah. Nama ni, saya tahu dah ni longam cek. Hei, lah. Nama tu, kau malu di show dah, ngan longam cek pun lo. Siapa? Alu, alu marah hari. Huh, tiang dia awi jiza pun ni mah, kau jiza kau ni alu marah hari. Siapa alu marah esok? Nenek ngan ni cipta ni cipta ibu, ni ngan cipta ibu lah. Ajar orang mati, bukanlah. Mati dah. Si. Oh, cuma ni, piu bah. Cita itu piu mati, ini saya fikir, no. Cita itu piu lagi bah. Ah, mati piu. Piu bah, cuma ni, no. Cita itu kau mesti piu jadi. Asu, ngapiu lebih biasa mana? Si. Cuma ni, cita piu lebih biasa malu. Tapi ini apa dah? Ingat betul piu ni mah boh, cuma ni, piu tuan sendiri ni. Cita piu ni no, mesti ni umi, kenapa? Ah, mesti aku asu mesti piu. Ha, asu lagi ni. Yo, cik dia bumi, tiang dia tiang yang kau. Oh, dia jalan dah. Ni apa kau, ni apa? Ayo, mana orang ini usah ni? Mian, ni aja lah. Cui ni kua, ni ada dalam ni bujang ni dia tuan lah. Yo, baru ni mian lah. Acheh dah udah ni, ni kau buat kan dia tuan buaya lah. Hah, hodie uliya. Ni kau tu mesti sah ni. Ani lupa dia ni, aku tu lagi ngau. Acheh sah dia sah. Biro lo biu biu bi ani. Mian sah ni biu biu. Eh, hodie. Mian, ye tau dah biasa. Ah, mian bang, ye le kahana lo bang uliya. Tapi bapil le mudiya. Ni tu mesti mian ani ni. Ani mian ani lah, sah lo mian. Mereka makan mian ane, piu piu bi ane. Eh, dia, dia, balik. Eh, sah sah dia le caw. Ayah nak berdua mian, tenen ini dia jah. Mereka
မနဖူးကျော်လေးတွေတော့တင်းလို့ပါလားဟုတ်ဦးလေအဲ့ဒါဆိုဘာဖြစ်တယ်လဲဟေးအဲ့ဒါကတို့တိုင်းစိတ်ပညာရပြောမယ်ဆိုရင်တော့မိမလေးဆိုရင်တော့ဗိုက်ကြီးရတယ်ဟုတ်လားဟမ်ဦးလေကျွန်တော်ရုပ်ရောက်ကြီးလေးဦးလေဟုတ်ပါတယ်မင်းကယောက်ျားကြီးမှငါသိတာပေါ့ကွာဟိုတိုင်းစိတ်ပညာရအဲ့ဒီလိုဖြစ်လို့ရှင်အဲ့ဒီလက္ခဏာတွေပြလို့ရှင်ဗိုက်ကြီးတယ်မိမတွေဗိုက်ကြီးရတယ်ဒါကိုငါပြောတာပါဟုတ်ပြီကျွန်တော်အခုရင်ခံပြီးတော့ထမင်းစားကျင်သေးမရှိတာအဲ့လောက်ပဲကျန်တာတော့အကောင်းပဲဟုတ်ကွာဒါအစာမကြေရင်လည်းဖြစ်တတ်တာကိုအဲ့တော့ရတယ်ကိစ္စမယူငါအထူးဖော်ဆထားတဲ့အစာကြေစေးရှိဟုတ်လားမင်းမလို့ကတိုက်တာတော့ငါတော့ယူလိုက်မယ်ကျွန်တော်တော့ယူလိုက်မယ်လေအာမယူဟမ်မယူနဲ့ဟမ်မယူနဲ့မယူနဲ့ငါတော့ယူပေးမယ်တရားလာထိုင်စောက်ပလာအမေလေဟောရောက်မှရလေကွာငါတော့ယူလိုက်ငါရတဲ့ကိစ္စကိုဟိုးဘယ်စားပါစားစမ်းဟာဟဲ့ဘာလို့လဲเดี๋ยวบ่าวดาเลยอ่ะเต้บုံพอล่ะชาอ่ะอาชีนี่ดิวะโอ้ที่มางาไก่คว้ยมะโลกว่าแม่ฮะบ่าวไก่คว้ยฮะงาเนี่ยอยู่เนี่ยฉิตูรีผิดตาไปกว่าฮะโหฉิตูรีผิดเนี่ยอธิแม่นี่เนี่ยงามินูไก่คลีงามินูคว้ยพี่แล้วจิอ่ะมาแล่แล่ชะบ้างมั้ยแล่แล่ชะบ้างมั้ยมินอธิแม่จี้อ่ะแล้วกว่าทูซั้นไล่ดาตูเนี่ยอธิแม่กะไก่อไวมินอธิแม่กะไก่4000หิฮะไอ้กว่าเต็ดๆเลยพี่ดอเลยยะแม่แหละดีมาดาไปย่ะเหรอกว่าดาไปซะยะงามินูไก่คว้ยไล่มั้ยพี่ไปเลยกว่าเออเออยายยายงาเนี่ยป่ะตะชาหนูเนี่ยป่ะตะชาดิก่อนน่ะจุละฮะบลูบลูเนี่ยกว่าพ่อเลยไก่ขวยน่ะเลยตะไม่ရှိတော့ဒီမှာตะချမ်းလေးမင်းเนี่ยတခုငါเนี่ยတခုလေးမြတ်တာပဲဟောเนี่ยမင်းပါရမင်းတို့ချစ်သူဖြစ်တဲ့အထင်းမကဒီလောက်လေးနဲ့ပြီးမလားကွာမင်းอ่ะလေဒီစိတ်မှဒါပဲရတာလေဟာအဲ့ဒါဆိုငါ့ကိုပတ်စံပေးဘာလို့ချက်ပြုတ်ပြီးတော့ငါလာပေးမယ်ဒီကိုကြိုက်လဲဟာဘာလို့ဟောဟာဒီမှာတိုင်းဆောင်နေလေအစိမ်းမင်းเนี่ยမြားတော့နော်ဟာတိရဲ့မင်းဘတ်ကျင်တဲ့စိတ်ကများနေရ။ရရမင်းအဲ့လိုလာပြောနေတော့ငါဖွက်ဖို့ရလေးပြော။နေပါစေနေပါစေငါဒီရဘက်မှာစားလိုက်တော့မယ်နော်။ညီလေးကိုကကလာသုံးမူရှက်တပူပေးကွာ။ဟုတ်။ဟမ်မင်းများနေ။ဟုတ်မင်းမှာစုတော့။ဘောင ਨੇ ਯਾ ਦੀ ਲੋ ਮਾਰ ਰਾ ਬਾ ਮਾ ਮੂ ਜੋਂ ਸਾਉਂ ਮਲੇ ਬਲੋ ਮਾ ਜਾ ਬੂ ਮੇਂ ਪਸਾ ਅਲੌ ਤੋ ਮਾ ਜਾ ਬੋ ਮੇਂ ਯਾ ਲੇ ਤਾ ਕਾ ਰੋ ਯੂ ਮਾ ਪਸਾ ਪਾ ਬਾ ਰੇ ਸਾ ਸਾ ਚਾਈ ਦਾ ਮਾ ਸਾ ਸਾ ਮਾ ਕੋ ਬੋ ਆ ਪਸਾ ਸ਼ੀ ਯਾ ਮਾ ਸੋ ਮੂ ਲਾ ਮੂ ਬਾ ਊ ਦੀ ਜਾਈ ਨੇ ਮੂ ਲਾ ਰਾ ਪਿਓ ਅਨ ਲੈ ਅਨ ਜਨ ਲਾ ਗਾ ਪਿਓ ਮੇਂ ਫੇਈ ਨੇ ਮਾ ਤੋਂ ਨੇ ਫੇਈ ਨੇ ਮਾ ਤੋਂ ਨੇ ਕਾਵਾ ਲੇ ਨਾ ਕੱਚੇ ਨੇ ਪਿਓ ਸਾ ਯੂ ਨੇ ਆ ਰੋ ਸ਼ਾਉਂ ਮੀ ਯਾ ਮਾ ਲਾ ਓ ਸ਼ੀ ਨੋ ਲੇ ਮੂ ਤਕੇ ਫੀ ਨੀ ਨਾ ਫੀ ਮਾ ਓ ਅਨ ਸੋਂ ਲੇ ဒီမမနေတော့လေငါတို့အရင်ကြမယ်လေစစားနေတော့နော်ဟာဒီမမရတယ်ဘယ်လိုလုပ်ဘူးမမတော့လည်းမရဘူးကျင်းတော့လည်းငါကြည့်ချနေတယ်ဒီမှာကျမ်းမာရေးအရေးကြီးရယ်လေအဆင်ရှင်းမယ်ဘဲဦးမဆိုတာဘယ်လိုကောင်းမှဇားလဲဆိုတာတင်းတော့သိပြရမယ်เนี่ยเลยยกคลีล่าตะหลอกสวดี้โอล้านเนี่ยเว้ยนี่ไอ้หลอกป่าวมาซื่อเลี้ยงมาจ่ายไม่มาติดเลยเสียเลยอีมองฉิดีดิดีย่มเงินโลดีทุ่งเทนอโหนี่ตลอดมาอย่างเหมียวเลยมั้ยวะเบ้อุ้มมาเยนี่อ่ะหมาบีหมาเนี่ยล่ะนี่ก็ปี้ท่าได้กระดิ้วโหแล้วเผ็ดแท้นี่องค์ก็บลูส่งมายาบาไปย้ายมาดิโอตีมาดิเอาแกนซ่ามาดิอาสาเสิมาบากไกซ่าเนี่ยลาออกนี่ล่ะเนาะเบ้อูมาเหรอกูลาใช้ก็อเปียเตียเปียใช้เลยนะเนี่ยอะเป้อะเป้กูเพิ่งพูดเลยโหลคณะเราลาจีไปยอဘာဖြစ်ဘူးလေအလိုက်ဘူးဟမ်ဘာဖြစ်လို့လဲတယောက်တည်းသွားတော့ဘူးလေကွာသွားသေးစေရနေကြသူတော့ပါမယ်လို့ချိန်ထားတယ်ဆိုတာသိစပေါ့အဖေကိုပြောကအရက်မူတာမဟုတ်ဘူးဟိုတမီးတို့နဲ့တူအပြင်မှာထမင်းသွားစားတာရုတ်တရက်ကြီးလေခေါင်းမူတယ်မူတယ်ဆိုပြီးလဲကျသွားတာအခုအိမ်ခေါ်လာတယ်အရှိမတော့လုံးလဲနေတယ်အဖေအဲ့လိုက်ကြည့်ပေးပါလို့ပြောတာ
ပြောလို့မထွက်ဘူးသမီးရဲ့ပြောမထွက်ဘူးပြောပါဘေးဘာဖြစ်တာလဲလို့ဟင်ကောပိုက်ကြီးနေတာရှာပိုက်ကြီးနေတာဟာအဖေလေရှာရှောက်ကြီးကိုဘလို့လုပ်ပါကြည့်ပါလဲမဖြစ်နိုင်ပါဘူးအဖေဟောပါပြီပါအဖေတော့အဆက်တစ်ခွက်ကျိုးနေဖြစ်ပါပြီအဖေရှေ့တစ်ခွက်ကျိုးနေဖြစ်ပါပြီကွာအဖေအဲ့ဆိုအဖေအဖေနေဟဲ့ဟာငါကလည်းမဟုတ်ပါဘူးငါမဟုတ်ပါဘူးကငါပြောတာတခြားပါအဖေကဟိုတိုင်းဆေးပြေကြောင်ငယ်ငယ်လေးကလိရလိုက်စားခဲ့တာလေဒီတိုင်းဆေးဆရာတယောက်ကစနဲ့ဒီဆောင်ချားတူခါဖိုက်ကြီးနေတယ်ဆိုတော့ဒီကားကလည်းပြောရင်ဘယ်သူကယုံပါလဲအဖေကအယူလို့ပြောမှာဟောအဲ့တော့အဖေလူကြီးရှုံးပါပြီဟာလူကြီးရှုံးပါမဟုတ်ပါဘူးအဖေမဖြစ်နိုင်ဘူးဖြစ်တာတော့လုံးဝမဖြစ်နိုင်ဘူးအဖေတမီးတမီးကြောင်းမိမယ်ဗျာခဏနေတမီးလည်းကောင်းမိပြီလေနားနဲ့သာပြန်ပြောအောင်နော်ဒီမို့ဆိုကဒီညမှာလူပြေရှုံးပြီးကျန်းနေခဲ့ပါပြောပြောလीလာပါလေကိုလေးနင်နင်ပိုက်ကြီးနေတယ်ဟဲ့ဟဲ့အာဟုတ်တယ်ဟာဘာဟုတ်တယ်လေဘယ်နဲ့ယောက်ျားကြီးကပိုက်ကြီးနေရမလားနင်လည်းငါဘယ်တေချာစားနာတာပိုက်ကြီးနေဟာမဖြစ်နိုင်တာဟာနင်စဉ်းစားကြည့်ဒီယောက်ျားကြီးပိုက်ကြီးမလားဒုက္ခပဲနင်လည်းဘာလဲနင်ကငါဘယ်မယုံတာလားမယုံဘူးမမလေးမယုံမဘူးတော့မဟုတ်ဘူးလေယုံတာတော့ယုံတာပေါ့ဒါပေမဲ့လေနင်လေနင်လေဟာမင်းတော့လေပြောကြအောင်လေယောက်ျားကြီးပဲကြီးဘယ်လိုဖြစ်နိုင်မှာလဲဟေးဟေးမင်းကိုဆရာဝန်ကလေဆေးထိုးပြီးစမ်းတာနေလေကွာအာဟေးအဲ့ဆေးကြောင်တစ်ခုဖြစ်တာနေလိမ့်မယ်နော်ဟေးဖြစ်နိုင်တယ်ဒေါက်တာကိုဖုန်းဆက်ပြီးအကျိုးကြောင်ပြောသိတယ်နော်ဟာဖုန်းမဆက်လိုက်နော်ဟာဟေးလေကွာဆေးလေးလောက်ထိုးပေးတယ်ဗိုက်ကြီးညာလေကွာဘယ်ပြောလို့ရမလဲကွာမင်းကအောင်ပြီဒီကွာအောင်ပြီဒီအောင်ပြီဒီကွာဟုတ်တယ်ဟာဝတ်တာလိုက်တာဟုတ်တာလိုက်တာဝတ်တာလိုက်တာဟုတ်တယ်အောင်ပြီဒီကွာတကယ်ဝတ်တာလိုက်တာခင်ဗျာဒီနေ့ကစားပြီးတော့အပူစက်တွေမစားနဲ့အလေးပေတွေမမနဲ့ဟောဝတ်တာလိုက်တာပါအစီတကယ်ဝတ်တာလားဒီနေ့လောက်ဝတ်တာလည်းနေမရှိဘူးလားအစီအစီမဟုတ်ဘူးလေအဲ့အဲ့အစီကိုကိုဝင်မဟုတ်ဘူးလေ။ဟုတ်ဟုတ်ဒီဘာဖြစ်ပြပြ။အာကျွန်တော်ဝမ်းသာတာဝမ်းသာတာပဲ။ဒီမှာခင်ဗျာတကယ်ကိုအောင်စောင်းချောင်းတော့ကိုကိုကိုအာချိုးလိုက်မလဲ။ကဲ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 နီနီအောင်ပြ။ခင်ဗျာဘာလို့ပြောနေရလဲပြ။ဒီမှာခင်ဗျာကြောက်ရတရားရှင်းပြအောင်။ခင်ဗျားလည်းမအောင်မွေးခံနေတယ်။ကိုရီးယားလည်းကြောက်ကိုပြောတယ်ကိုဝင်ရှိနေတယ်တဲ့။ပြီးတော့ခင်ဗျားကိုပုံစံကြည့်ရလေ။ဟိုရွှေရှင်နေကမင်းသမီးဘိုက်ကြီးလို့မင်းကပြောတဲ့ပုံစံကြီးပြ။ခင်ဗျာဘာဖြစ်နေရလဲ။ဟဲ့ဟုတ်တယ်။ခင်ဗျားဘိုက်ကြီးပဲ။ခင်ဗျာတဲ့ဗျာကျုပ်ကဘာဖြစ်လို့ဖိုက်ကြီးရမှာလဲဗျာစကားကိုရှင်းအောင်ပြောဗျာခင်ဗျာမမှတ်မိလားခင်ဗျာကိုကျုပ်စေတုံးထိုးပေးဘူးလေအေးအဲ့ဘာဖြစ်လဲအဲ့တော့ဖိုက်ကြီးလားဟာခင်ဗျာလေဗျာကျုပ်လည်းခင်ဗျာလည်းပါဗျာယောက်ျားတည်းကိုစေတုံးထိုးလို့နေတော့ဖိုက်ကြီးမတော့ပါဘူးဗျာခင်ဗျာလည်းခင်ဗျာစကားလည်းစုံအောင်နားထောင်လေအဲ့ဆေးကဘာဆေးလဲမေးအောင်လေဘာဆေးလဲမိဆေး
ဲ့ဒါပဲဗျာဘလို့လဲကြောက်မတော့ဘူးလားကဘာပေါ်မှာဒါမျိုးလုံနိုင်တဲ့လူအများကြီးမရှိဘူးနော်ဟဲ့တွေ့ရမလားကြုတ်စရာမတော်ဘူးလားတော်တယ်တော်တယ်တော်တယ်တအားတော်လာတယ်ဟုတ်တာရှင်မေတော်တယ်အဲ့နောက်ကဒါလေးယူပြီးသားလားဒါဟာလုတာဟာအားလုံးဟုတ်လားခွေးပါလားဘယ်မှာပါလို့လဲလောမနေဗျာလောမနေဗျာတော့မမတဲ့တကယ်လို့ထိုးမယ်ဟာမလောမနေထိုးမယ်ဒီလိုကြီးကျွန်တော်ရှောင်ထိုးပြီးပါဗျာမရှိဘူးမရှိဘူးဟာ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 ဟိုငါဟုတ်လေအာဟာဗျာဆက်ရှော့ပါဆက်ရှော့ပါဆက်ရှော့ပါနားထောင်သားပါဗျာစိတ်လေးကလည်းရှော့ပြီးနားထောင်သားပါဗျာဆက်ရှော့ဆက်ရှော့မင်းရှိရနေတာခင်ဗျာစိတ်ကိုနည်းနည်းလေးရှော့ပြီးကျုပ်ပြောတာနားထောင်သားပါခဏလေးနော်ခင်ဗျားနဲ့ကျုပ်စာချုပ်တွေလည်းရှိပါအများကြီးချုပ်ထားတယ်ခင်ဗျားကကျုပ်ပတ်စံတွေလည်းပေးထားတယ်ဟာမင်းငါ့ကိုပတ်စံပေးတယ်ငါပဲချုပ်ခင်ဗျားအေးဒါလည်းပါဗျာဟဲ့ကျွန်တော်ရှော့ပြီးပါဆရာဘာလို့ရှော့လဲပါတတိကျဲပါတနည်းကျတနည်းကျခဏလေးအဲ့တိုင်းချက်တာငါပါတနည်းတော့အချိတ်တနည်းပဲဗျာနော်ခင်ဗျားကြောက်ဘူးပါလေအိုးလလွယ်ဆဲလဘွားအဲ့ကလေးမွေးလိုက်မွေးပြီးတာနဲ့ခင်ဗျားတောင်ပြီးပြီဗျာနော်မွေးတဲ့အတွက်လေကျုပ်တတ်တခင်ဗျားပတ်စံထပ်ပြီးအောင်ဟာဘလောက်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 ပြောင်းလိုက်ပြောင်းလိုက်ဘီလို့လေဘွားပတ်စံလေးထပ်ပဲကြည့်ပြီးနေတယ်ဘွားငါလည်းနေတော့ကြည့်ကြအောင်ကွာကျော်ခင်ဗျားပတ်စံဘလောက်ပဲထပ်ပြီးထပ်ပြီးไอ้เจ้าจุบ่ม้วนเนี่ยจุเพี้ยนมาเปียครับเจ้าไอ้ซี้เนี่ยเปลี่ยนทุบไปเปลี่ยนทุบไปไอ้อะไม่ลุกก้าวมาโอเคไม่ลุกมาเนาะถูกป่ะเปียอ่ะไม่ลุกก้าวมาเนาะไอ้คือเค้าม้วนเลยพี่รออ่ะหลุดตั้งหมดเนาะครับเค้าชื่อมาเลยเล็งเล็งมู้อ่ะชื่อดีเลยหนมุบ้าลายเนาะกูพี่อ่ะล่ะทองตะตะลุยังไม่ชื่อเปียเอ้าไอ้มิ้งจ๋าเอ้ยๆๆไอ้มิ้งจ๋าไว้ดิวะครับเค้าเสียมาจิเนาะခင်ဗျားဖိုက်တဲ့ကိုထိုးထားတဲ့ဈေးကိုပြန်ဘယ်လိုလုပ်နှုတ်မလဲအဲ့ဒီဈေးကြီးပြန်ထုတ်လို့ရတယ်ပဲထောင်းခင်ဗျားဖိုက်ကိုခွဲပြီးတော့ကျုပ်ထည့်ထားပေးတာတဲ့အိမ်ကြီးလေအဲ့ဒါဘယ်လိုလုပ်လဲဟောတော့ကောပဲအဲ့ရကျုပ်ကဘာဆက်လုပ်ရမလဲခင်ဗျားလေဟမ်မွေးလိုက်ပေါ့ခင်ဗျားအဲ့ဒီလေးမွေးလိုက်ပေါ့ပဲရှိတာဟုတ်ပါတယ်ကိုပြောရင်မွေးလိုက်ပါတော့ဖြစ်လာမှာတော့မတတ်နိုင်ပါဘူးအဲ့ဒါရုပ်ရှင်တွေကစကားဟုတ်ရှင်ရတယ်ပြောရေးရဲ့ဒါလူတော်တခြားချက်ချလိုက်လို့ရှင်သူပြောတယ်လို့လူတော်မှုဖြစ်မှာဘူးလားနော်ပြည်ရလေရှင်မရလေခလေးချစ်တတ်တယ်ရှင်မရခလေးချစ်တယ်ရှင်မရလေခလေးချစ်တတ်တယ်မွေးလိုက်တော့ခင်ဗျာဟုတ်တယ်ခင်ဗျာရုံးလည်းမတက်နေတော့နော်ခင်ဗျားတို့နေ့ရက်လေရုံးတက်ဆက်မလို့တော့ဘူးအော်ဟုတ်ကဲ့။နောက်ညဆက်ပြီးတော့ဒီကုံဝင်ကို view ဆိုင်ကြ။ဟုတ်ကဲ့။နောက်လာကြပြီးကျုပ်ပေးထားမယ်။အော်ဟုတ်ကဲ့။ပြီးတော့လူတွေပစ္စည်းတွေနဲ့နောက်ထပ်ပတ်စံလေးမနေ့ကခံကျုပ်လာပို့လိုက်မယ်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။နော်ဟုတ်ကဲ့။ဟေ့လူဟမ်ခင်ဗျားအဲ့ကုံဝင် view ဆိုင်နော်။ဟိုလေကားတွေကအတက်စင် view ဆိုင်နော်။ဟုတ်ကဲ့။ဟေးရတော့ဟေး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 ကိုသွားတော့မယ်တဲ့။ဘာဆိုရင်လုံးနေပါဘာဆိုရင်ဘာဆိုရင်ဆိုရရငါလည်းမလို့လားမင်းကငိုချင်နေရတော့မယ်။ဟဲ့ကွာ။ဘိုက်ချီးတယ်ဘလို့နေမလဲပပေးရလဲ။ဟောနောက်တော့အစီအစီတော့ဟော။ကြိုက်ပြီ။ကြိုက်ပြီ။ငါနာမည်ကြီးမဲ့ကန်စားတာတော့ပါလာပြီ။မြန်မာပြည်မှာပထမဦးဆုံးယောက်ျားလေးကိုဝန်ဆောင်ကိုသာဖွာပေးတဲ့မြန်မာတိုင်းရင်ဆေးဆရာကြီးอูฟิวซองาเป้เพียกาซามิโตเรกวาโตเรเฮ้เฟซอนอะอาเมซาโบตอกพูด้วยมาซีมาตั้ววยนี่ล่ะกวาเฮ้เนี่ยจีนน่ะบายทูจาถွင်းเนี่ยแหละกวาခွင်းလာမဟုတ်ဟေးဒီချင်မင်းတို့အရေးကြီးတယ်မင်းအားရှိမှခလေးအားရှိမှဒါကြောင့်မင်းအားရှိဖို့အတွက်ဒီတော့ဝယ်ရအောင်အေးဆောဒီလိုဆိုလို့လည်းစိန်ကြီးတော့တော်သွားပြီကိုပြွေးရင်လာပြီဗျာဘိုက်ထရကလေးကမြို့ရတယ်ဗျာဟေးကိုပြွေးရင်လာပြီဗျာဘိုက်ထရကလေးကမြို့ရတယ်ဗျာကိုပြွေးရင်လာပြီဗျာဘိုက်ထရကလေးကမြို့ရတယ်ဗျာဟာဘာဖြစ်တာလဲမင်းသားလူကနေလေအနာဟုံးစွာမိပြီနဲ့တူတယ်ကွာမတားပါနဲ့ဗျာမတားပါနဲ့တပိတ်တပိတ်လို့တော့ကပ်ပါသည်လို့ကပ်ပါသည်ဟာနော်ဟုတ်သားပဲကွာမလုပ်ပါနဲ့ပြန်ဘိုက်ထက်ကလေးကမျက်စိနောက်ပြီးစောင့်ကန်အနည်းဆိုင်ဆုံးသူ့ဘိုက်ကိုပဲကမ်းမှာသူ့ပဲခံမှာကွာ
ခံပါသေးဗျာ။ तू ခံရတာပဲ။ငါခံရတော့မဟုတ်တာ။ကင်းပါစေ။တော်တော်ကိုချင်းစာဒီကကင်းမဲ့တဲ့ကောင်။မင်းကတော့အဲ့လိုမပြောပါနဲ့ဗျာ။တော်တယ်ပေါ့။နော်ငါကတဲ့ဆိုတာဘိုက်တဲ့ကကလေးလေးရတယ်။ငါလိုမျိုးပဏိယာစီးသီးစီးသီးပဏိယာတိုင်းပြီးလုံးဝချစ်တဲ့ဇမင်းသားလေးပြောလို့ဇပိုးသွင်းပေးတာကွာ။မင်းအဲ့လိုမျိုးမင်းလိုမျိုးမင်းသားမဖြစ်ပဲနဲ့လေဘိုက်တဲ့ကကလေးလေးကအမင်းလိုငပူဖြစ်နေဘယ်လိုလုပ်မလဲ။အမိုင်ဟိုင်းနဲ့မင်းရောကလန်ကလန်နဲ့ထမင်းချက်တဲ့ခံထွက်လို့လား။မင်းငါလိုချက်တဲ့လို့လား။မင်းရောငါလိုကတဲ့လား။မင်းငါလိုချက်တဲ့လို့လား။မင်းငါလိုကတဲ့လား။မင်းငါချက်တဲ့လို့လား။မင်းတော့မကြောက်ဘူးမင်း။ရန်ကြီးပါနေဟာမရောက်လေတပတ်တပတ်တော့ကလိုက်မယ်ငါချက်ကျွတ်တော့လဲစားနေသေးတယ်မရောက်လေတပတ်တပတ်တော့ကလိုက်မယ်အဲ့တော့ပိတ်သက်လိုတယ်ခလေးကဘိုက်သေးမှာဆိုတော့ပိတ်သက်အေးရနေတယ်မင်းတို့နဲ့ကွာပိတ်သက်လို့လက်ခုပ်ဒီပေးဟုတ်ပြီငါတပတ်တပတ်တော့ကလိုက်ဟာမဟုတ်ဒီမှာတက်တော့လင်းနေမှာမင်းတို့မရောက်ပါနဲ့လေမဟုတ်မရောက်ပါနဲ့နော်ဟာငါလည်းစာဖတ်နေအဲမလုံးနဲ့လေအဲ့လိုစာဖတ်နေတယ်ဟောတကယ်အမေမပြေးသေးတာဟိုမှာလာပြီကနေကြလားလေကနေကြကနေကြအေးလေကနေကြဟာကနေကြအေးလေဟာတကယ်ကလားတကယ်ကလားကနေကြတကယ်ကလားတကယ်ကလားဒီလိုကိုကနေကြဟာကနေကြဘာဖြစ်နေလဲမင်းကကနေတာတဲ့ကနေကိစ္စမင်းဘာဆိုင်လို့လဲစိုက်ပါဘီကိုဆရာရေကျွန်တော်ရွှေမြိုင်ပန်တရတတတူဘာရွှေမြိုင်ပန်တရတတတူဟုတ်လားဟုတ်ဖေမင်းကတော့စီဗီဖောင်တင်တော့အလုတ်လျှောက်တော့အဲ့เจ้าနေလည်းမပါပါဘူးအဲဘယ်ပါမလဲဆရာကျွန်တော်ဇက်မြုပ်ထော်တော့ဗောပြောကျွန်တော်စကားလीမီးလောင်ပြီးတော့ဇက်ကောင်းပြုတ်သွားလို့ဆရာစီမှာအလုတ်လည်းလျှောက်တာဆရာပြီးပါပြီကွာနေပါဟင်နေရကမယ်ဆိုတော့တကယ်ကတယ်လို့ပါရပည့်ရစားပါခရရလေလောမေးတာပိုင်းထားတယ်နားရလို့ပြောမလို့ဆက်ပါစင်းနဲ့နောက်ကျနေတယ်မရိုက်ဘူးဆိုရင်လည်းလူမှုရေးခေါင်းမတယ်ပြောပါဆိုလို့ရိုက်တာဟောဒုက္ခပါပဲကကျင်လို့ကတာမဟုတ်ဘူးဒီကောင်းပတ်ထည့်ကကလေးလေးလေပဏိယာစီးသီးစီးသီးပဏိယာဇမင်းသားလေးလို့ဖြစ်အောင်ဇပူးပူးမေးနေတာဇပူးတင်တာဟင်ဟာအဲ့တော့သူကကလာချင်းသေးတယ်ဟမ်ခဏကကတယ်လို့ပါရရလေးစားရိုက်ပါပါရိုက်တာချင်းလေးချင်းလေးချင်းလေးပြောပြောပြီးလက်စားနေမလို့ခံခံလိုက်တော့မယ်ဟေ့တာလူนี่นี่บ่าวดีบ่าวละอัพลงบ่าวมามีเสียด็อกเตอร์เดียวลงถ่ายนี่แหละจ้าโอ้มาป้ายแยกขันอยู่ไอ้มาตัดไหนดอกเสียแล้วไอ้ลุผุชิผุไล่ดอกก้ามมาเว้ยก้ามมาเว้ยมากะลงยาลงตะแกงก้ามมาก้ามมาดีมาวุษงอ่ะอเป็ดเนี่ยบ่มาแล้ววุษงอเป็ดแม่มาอิงาบ่ซงอิงาเป็ดยาดิอิงาจ่ายแยกชิ่เปลี่ยนเสร็จลุยาดิลุซาป้าเลียมาอิงาสินดิหำมันเลยงะผุยาดาบ่ก้ามมาเป็ดมาบ่มาทุโลกก้าซากะไกลเลยดอกกว่าเหี่ยวอีเดลาฉอนี่แหละอิงาลุซาลุซาดาเปียวเอ๊ะดีมาตุละဟာလာကိုကဘာကြုံမင်းတော့နှစ်ပေါင်းအပြိုင်ကမယ်ရှုံစားလေဗျာဟေးဟမ်နည်းရခင်ရတာအစင်မကြည့်ရတာဘလို့နေသေးလဲလို့လို့အစင်ပြီးမှလည်းခါဘလို့ညောင်းကြိုက်ပြီးတော့အကျိုးရောင်ကတ်ချင်ရင်ဖြစ်နေပြီဘလို့လည်းမသိဘူးခါနေရတာနည်းညောင်းမှာဘောအိမ်ထဲမှာပဲချိန်လုံးနေနေတာဟိုအပြင်လေးပါလေထွက်ပြီးလမ်းလျှောက်ရတယ်ဟာနည်းနည်းအော်ရန်နေမတော်တော့ရှက်လို့ဒါကြီးနဲ့တော့လေမတော်နိုင်ပါဘူးခါအေးဟုတ်ပါပြီ။အော်နေအပြင်မထွက်ချင်ဘူးဆိုလည်းခြံထဲမှာရှောက်လို့ရတယ်လေ။ဒါအရင်နဲ့ဒီစကားပြောလမ်းလေးရှောက်အောင်။လူမြင်တယ်မလုပ်ပါနဲ့ဒါနေရလဲ။ဟောမမြင်ပါဘူးဒီဘက်ကရှောက်လို့ရပါတယ်။လာပါလမ်းလေးရှောက်ရတယ်ဟဲ့လာထ။ပြေးကြပြေးကြပြေးကြ။ပြင်းရလူတွေမြင်နေဦးမယ်ခါ။မမြင်ပါဘူးလေဒီချက်ကတော့ဘာကြ။ဖြစ်ပါဦးငါလေးမင်းပြောလို့ဆိုစားဥဆိုင်သွားပြီးတော့ကိုကိုကမပတ်သက်တဲ့စားဥကြီးတစ်ခုဖြစ်လာတာဒီချက်အင်းချင်တာဟာဘယ်မှာစားကြည့်ဖြစ်ပြီးရှင်ဝင်ဒီကိုကတော့ဖြူဆိုင်တယ်နော်ဖြူဆိုင်ရတာပေါ့ဒီမင်းကလေဒီခလေးလေးဝယ်ပြီးလို့ရှိရင်တတလုံးနဲ့ပြည့်စုံဆောက်ရှောင်းမှာဒီလေဟိုဒီကလေးလေးကိုဖြစ်စေခြင်းနဲ့ဆန္ဒရေရွေးမှာအကုန်ရှိပြီတာဟွဒီကလေးကိုလေကိုပြောလို့လို့အခုလိုမျိုးတငယ်ချင်းနေနဲ့လေတအိမ်ထဲမှာဆင်းနေတဲ့ပုံစံမျိုးတော့လုံးဝမဖြစ်စေရဘူး။ဒါနဲ့တော့အားရအရက်တော့ပူပဲချောင်းနေကြတယ်။ဒီကြားရအင်းအဖေရတဲ့ပါသေးတယ်။ဒီမင်းကလေကိုတို့ကလူလူလေးပဲဆုနေရတယ်အဲ့လိုရှိမှာပေါ့။ဟာ
ာလူပြောလဲကိုကိုလည်းကြည့်အောင်ကိုဝင်းနဲ့လေဒါလေကိုဝင်းနဲ့လူပြောလောက်ချင်သေးရလားကိုဝင်းဆောင်ကအရက်လုံးဝတောက်လို့မရဘူးနော်ဟာစကားကြီးပေါ့ပြောရတာမျောမြန်နေပြီပဲစကားတွေမဟုတ်ဘူးလေဒီမှာဒီမှာဒါလေးကလည်းမျောမြန်ရှိတယ်ကြည့်ကြည့်အောင်အေးမှန်ဆိုရင်ဖြစ်တင်တာလေရင်ဝင်းကအခုလိုဘိုက်ကလေးပူနေတာကိုကိုကတွဲပြီးတော့လမ်းလျှောက်ပေးရမှာအခုလိုကိုကန်းလူတော်ရင်ဝင်းကတွဲနေရတယ်ဘာလို့ပြောနေရလဲဘောကြီးကဇောက်ထိုးပြတာကိုပြောပြတာလေအမမပြနေဘူးရင်ဝင်းဘာလို့ဘိုက်ကြီးကမလဲမမြင်ကြည့်မှာဝါရင်ဝင်းဘိုက်ပူရင်လဲကိုအဲ့လိုပဲနောက်တစ်ခါပြန်တွဲပေးမယ်လေအမဟုတ်ပါဘူးဘာလို့ပြောနေရလဲဘိုက်မကြည့်ရဘူးလားအမမကြည့်ဘိုက်ကြည့်တော့မင်းရမလို့ကြီးနေအမမပြချော်လဲမယ်လေဟာဩတမီးတမီးဒီတက်အိမ်တော်ပြူရမလားလို့စိတ်ပူလေရတာအိမ်တော်ပြူတာတော့မအေ့တဲ့သားတော့သမီးပြသူ့တောင်ကိုအကုန်ယူမဲ့ယောက်ျားကိုယူရဲယူဟင်ကောက်ပါလေသမီးတို့အဖေစိတ်မပူရတော့ဘူးဗောဒီသမက်ကလေးဟမ်ဒီကောက်ကသမက်လို့ခေါ်ရမှာလားချွေးလေးလို့ခေါ်ရမှာလားဟာငါ့ကိုလှုပ်ရှောက်အောင်လှုပ်တဲ့သမီးပဲပရက်ရှာတော့ normal ပါပဲ။ ਨੇ အနားယူရလို့ပဲ။ခင်ဗျားတို့ပုံဝင်ဆောင်မိခင်တွေမွေးဖွားဖို့ ਨੇ ကြိုတင်ပြင်ဆင်ဖို့လေ့လာမယ့်အချက်တွေဒီမှာယူထားတယ်ခင်ဗျားတို့ဖတ်ဖို့။အဲ့ဒါတွေရောခင်ဗျားတို့သိလား။မဆိုင်ဘူးလေငါတို့ဖက်စရာမလိုဘူးလေမဟုတ်ကျွန်တော်တို့ဖက်စရာမလိုဘူးလေဆရာမဆိုင်မဲ့ပဲနေမလဲဗျအိမ်တအိမ်မှာကိုဝင်ဆောင်တယောက်ရှိပြီဆိုရင်ဘေးမှာရှိတဲ့လူတွေအားလုံးကအဲ့ဒါကိုစောင့်ရှောက်ဖို့အဲ့ဒီချက်တွေသိရောသိထားပဲအဲ့တော့ခင်ဗျားတို့လိုက်နာမယ့်ကိစ္စတွေကိုကျုပ်ဒီပေါ်မှာအကုန်ကပ်ပေးထားမယ်အဲ့ဒါတွေကိုသေချာဖတ်ဟုတ်ကဲ့ပြီးရင်ဒီထဲမှာပါတဲ့ဟာတွေကိုတစ်ချက်ချင်းခင်ဗျားတို့မေးမယ်ခင်ဗျားတို့အဲ့ဒါတွေသိမသိကျွန်တော်ပြန်ပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အရင်ဆုံးကလေးမွေးဖွားမယ်ဒီလူကလေးမွေးဖွားမယ်ခမန်းရက်ကိုသိပါသလားတဲ့ခမယောက်သိလားမသိပါဘူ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 းအဲ့ဒါမသိလို့မဖြစ်ဘူးလေအခုဒီနေ့ကစပြီးတော့နောက်ထပ်လေးလလို့မှတ်ထားဗျာဟိုရင်ကနောက်လေးလလောက်မှာမွေးမှာအဲ့တော့ဒီနေ့ကစပြီးနောက်လေးလမှာဒါခမန်းရက်ဟုတ်နောက်တစ်ခုကလေးမွေးဖို့ตาพาจ้วงจินตุลูกยื้อเฉยทาบาดล่ะเอ้าล่ะยื้อทาพี่อ๋อใช่ป่ะครับเนี่ยใช่ป่ะอ๋อโหไปเนี่ยแหละโหซี้เสียอีซี้เสียอีซี้เสียตัวมาซี้เสียอีตัวมาซี้เสียโอเคโอเคพี่ล่ะเป๊ะโอเคแล้วทีเนี้ยโหวินซองณีซินมวยบัวณีซินจုံตื้อไหนเนี่ยอันเนี่ยลักษณะนี้วะติบาดล่ะอ๋อติติบาดเลยโหไม่ติบาดโกวินมาซองมาขึ้นไหนเนี่ยอันเนี่ยก็ติบาดเลยကိုဝင်မဆောင်ခင်မှာဖြစ်တဲ့အန်ရီကျုပ်ကဘာလုပ်ရမှာတော့အဲ့ဒီကိုဝင်ရပြီးတဲ့အချိန်မှာဖြစ်တဲ့အန်ရီတွေကိုမင်းနေတာကိုဝင်မဆောင်ခင်ကအဲ့ဒီကိုဝင်ရောက်ကိစ္စကျုပ်ကိစ္စဟာဟမ်ဘာဟုတ်လဲကျုပ်စမ်းသက်ထားတဲ့ကိစ္စလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ချက်အရေးပေါ်အခြေအနေမှာလိုအပ်တဲ့ငွေကိုဘယ်ကရမလဲဆိုတာကိုသိတာကျွန်တော်မသိဘူးခင်ဗျာခင်ဗျာနေလာအဲ့တော့မသိပါဘူးခင်ဗျာမသိရင်မှတ်ထားငါစီရလာပြီ။အော်ဆရာပြီ။အဲ့ဒါနဲ့မခိုင်းမြန်ဆရာပြီ။ဟဲ့ဒီမှာအကုန်လုံးကတ်ထားတယ်နော်။ဟုတ်ကဲ့။အဲ့ဒါနေ့တိုင်းပြေချာမှတ်အောင်။ဟုတ်ကဲ့။နောက်တစ်ချက်ကျန်သေးတယ်။အရေးပေါ်အခြေအနေမှာဈေးရုံဈေးကန်းနေသွားဖို့တဲယူပို့ဆောင်မှုကိုရောတဲယူပို့ဆောင်မဲ့ကိစ္စကိုရောကြိုပြီးစီစဉ်ထားလား။ဟောအဲ့ဒါတော့စီစဉ်ထားပါတယ်။ရှိပါတယ်။ကျွန်တော်မှကားရှိပါတယ်။ကားဟုတ်ကဲ့။ကောင်းပါ။ပါကားလေ။ဟုတ်စိုက်ကားပါ။ဟာ။ဟောကုလေးကျွန်တော်လည်းရှိတာကိုပြောတာလေအေးသူရှိတာစိတ်စိုက်ကားဘလို့ရပါလေဗျကျွန်တော်ရှိတာကိုပြောပြတာဗျတာလူဟာအဲ့တော့နောက်အဲ့ဒီလေးလနားလောက်ပြီးရင်အဲ့ဒီခံမှန်းရက်မှာမင်းကောက်စမ်းမှာဒီမှာလာစီစဉ်ဟုတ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 ်အာကြံနေတယ်ဗောနောက်နေဗောမွေးဖွားစဉ်နဲ့မွေးဖွားပြီးအနည်းဆုံး24နာရီကြာတဲ့အထိအနည်းနာမှာလာပြီးတော့ကုညီစောက်ရှောက်ပြီးမဲ့ကျူတင်စီစဉ်ထားပါလားအာရှိတယ်အဲ့ဒါရှိတယ်ကျွန်တော်တို့အကုန်လုံးကျွန်တော်ရှိတယ်ဒီကလည်းငွေကြီးနေဆိုဝိုင်းဝန်းလုံးမင်းမှာအကုန်လုံးရှိတယ်ဟေးဟုတ်ကဲ့အကုန်လုံးရှိတာနော်နောက်တစ်ခုလည်းကျွန်တော်လည်းနောက်ဆုံးမေးခွန်းအိမ်မှုကိစ္စနဲ့အခြားကလေးကိစ္စတွေကိုကူညီစောင့်ရှောက်ပေးမယ်သူတကူရောစီစဉ်ထားပါဟုတ်ဟုတ်အဲ့ဒါရှိပါလေဟိုဘက်ညာရင်ဝင်းရှိတယ်ဒီနေ့ဟုတ်တယ်ဟိုရင်ဝင်းရှိတယ်ရင်ဝင်းကသူ့ဤစားတို့ချစ်တယ်လေအဲချစ်တယ်ဒီလူကရည်စားရှိဟုတ်တယ်ဒီကောက်ရည်စားလေဟုတ်ဆရာမဆိုင်ဘူးလေဆရာဟုတ်ဆရာနဲ့ဆိုင်တာဖိုက်
ไปเว้ยเสียเสียแล้วดูแน่ไม่ใส่กูเฮ้ตู่ยีซ่าสิล่ะสิบาสิเสียเลยเนาะโอเคเอาดูเค้าเหมียวดีแท้มาบาเลยอัจฉะดิโอ้ตีชาพัดหาโอเคอลุจัดทาเปียโอเคแล้วเราจุบลายเอ้าเค้าเหมียวยาละไม่ยาละมีเว้ยโอ้เอ๊ะฮะอลุเปลี่ยนไปมั้ยฮะบลูบลูเจไล่ก่อนไล่ก่อนโอ้โหนี่พี่คุณเตียวอ่ะบ่ไอ้จิเนี่ยดาริซ่าบ่ล่ะอีหลีซ่าจังล่ะฮะบ่รู้ซ่าเลยอ่ะมาเลยดิมาอัศเสร็จเด้ออัจฉินเด้ออ้าเนี่ยซ่าบ่ไม่อยากซ่าบ่ไม่อยากมาเจ๊จ่อเลยเนี่ยบ่ซ่าเนาะไปมาเนี่ยบ่อ๋อเนเน่ละซ่าบ่ไม่อยากเลยดาริเนี่ยจะซ่าบ่ได้เนี่ยแหละซ่าไม่ออกจ้ะทีเนี่ยก็ไม่ใช่อ่ะเอ้ยมาซื้อก็ว่าจะเสียเงินอ่ะเอ้ยเอ้ยนี่แต่ก็ไปพูดอยู่ว่าล่ะอะผิวนี้ดิเสอวาลิดิเสมาดิเอาเดี๋ยวๆๆไม่ได้ดิพะเอดีมาดีมาอวาลิล่าเลยดอกอ้ายเอ้ยไม่ได้ไอ้ไอ้นี่กูไม่เอาไว้มันหรอล่ะเอ้ยไปไม่รู้เลยฮะไม่ว่าป่ะเนี่ยฮะชื่อเลยบายนี่ไปพูดอยู่ดิบาซันหรอเลยโหกูก็เลยไม่ว่าป่ะเนี่ยอะพวกเราเว้ยกูไม่น่าเนี่ยล่ะยีวินอ่ะกูๆยอมจ้างละไม่มาแล้วสรแล้วคว่ำจ้างเนี่ยผิดเลยอ่ะอะไรกูรู้สึกโตเตจังวะเลยไอ้นี่เป็ดกูก็ไม่ได้จังเนี่ยเลยยุงเนี่ยเลยมวยแล้วสรไม่ไหวดอกยะเลยฮ่าเหี้ยงาไม่รู้สิทธิ์นอนเนี่ยวุ้ยเสียจริงๆเว้ยล่ะกว่ามีไปในซีบูเนี่ยเนี่ยงาคุกๆๆๆสู้อยู่เว้ยล่ะล่ะกว่าไม่ไหวมาเนี่ยสรไม่ไหวอ่ะไม่ไหวอ่ะเว้ยเนาะไม่ไหวดอกเข้าไปเลยไม่ต้องไปจริงๆเว้ยเนาะอีกว่าไม่เนี่ยช่วยยีวินไม่เสียสิอ่ะไม่แม่ไม่แม่เนี่ยมันไม่ปิดสิวขึ้นเนี่ยชีวิตเฉยตัวละดิโลไม่ปิดขึ้นนี่တော့ยูไม่รู้คันซ่าเลยฮะเหี้ยชีวิตมันบาดิไม่เนี่ยแหละกว่าอีหลีกว่าแม่แหละพี่แยกขึ้นพี่ยังไม่ขับบ่าวชีวิตอ่ะเปียวร้องเปียวดิเฮ้ยเปียวเลยบ้าอยู่เปียวแล้วกูเลยเส้นหน้าดิเลยกูเปียวเนี่ยยูเนี่ยฉิดตัวเลยพี่เองละท่าจ๋าแม่พี่คลีนหมดอ่ะแม่เลยอีหลีအခုကြောက်ကြည့်လေကိုပြောင်းမွေးလိုက်တော့ရင်းမွေးကြမလို့တော့ဘောရင်းလိုက်လာမပြတ်ဘူးလေဟုတ်ပြီလားဟင်ကောင်းလိုက်တဲ့အကျန်းကောင်းလိုက်တဲ့အတွေ့ပေါ့ကောင်းမယူရင်ဒီမရလေအာမလို့ဒီခလေးလေးနဲ့ရင်းနေအောင်ဆိုပြီးတော့အခုရကူဖြိုးပြင်းစူးဆောက်ရှောက်ပြီးတော့ဂရုစိုက်နေလားကို့ချီလို့မဟုတ်ဘူးဘောဟိုဒီဝင်ပြောတဲ့ပုံတိုင်းဆိုရင်လေကိုကနောက်ကူယူရင်းအပြည့်စုခံကျင်နေဆိုရင်ခဏခဏตบไปดิไปจี้อ่ะมันก็ขึ้นนี่ไปด้วยนะพี่เอ๊ะแล้วโลแอ้งง่าก็บอกเนาะโอ้ก็อะไรชอบบอกเนาะเก๋ๆซ่าล่ะนี่ซ่าล่ะเนาะไอ้ซ่าง่าเนเน่เป็ดไปซะมาเอ๊ะก็ต้องรู้เนี่ยเอ๊ะๆโหประกันผมเปล่าเอ้ยประกันหอบพี่เปล่าชิมแล้วก็อยู่ใส่เนาะเอ๊ะใส่มาเลยใส่ไปไม่ซิมพี่ว่าอีกล่ะเอ๊ะมาพี่มีโอ้ง่าอาเยี้ยยี้แต่สภาคงเจออย่างนี้อันนี้อะไรก็ชาบุงั้นไปดิซะไปดิซะเอ๊ะไปซะพี่รู้มั้ยเอ๊ะไอ้ไผกูมาตาวอยู่ล่ะอะเป้อะเป้เนี่ยไปซะรู้สู้ฮะอะเป้เนี่ยบาดิเปล่าน่ะเลยหึก็บอกดิไอ้โกวินเกษะหมูพอดิไผกูงาโกไดมวยไปมั้ยงาโกไดมีพ้อไปมั้ยอะห่ากูบอกนี่ล่ะอ๋ออะเป้อะเป้อ่ะแหละไม่ไม่อยากเลยอูเลยไม่อยากเลยพี่อ๋อเฮ้ยเอาลงไม่อ่ะเว้ยกาใจตะมาတော့ใจตะมาတော့ยี้มีอ่ะตาฟ้าอธุเลยเฮ้ยไอ้เหรองาโกไรฟ้าไปเว้ยเฮ้ยเอานี่มิ้นโหสกาติชาชีมินิเนี่ยเนาะพอดิโกวนโหเลยมิ้นงาโกไรมะม้วยอ่ะเว้ยเนี่ยมิ้นดิบิลูเนี่ยล่ะอู้อ่ะมวยมิ้นงาตะบี้เนี่ยลงมาตะบอปุ๊ดดาเว้ยฮะอะเฟ่มะม้วยเลยอูเลยสุบโยนี่ล่ะอะเฟ่เลยเปียวจี้หาดิสุบโยนี่ล่ะเว้ยงั้นปะติกูล่ะเฮ้ยกิซาฮาตวยดิอ้อมเย็นหมู่ล้านซาตู้เนี่ยอ้อมเย็นหมู่ล้านซาเฮ้ยอะเดี๋ยวมันน้ํามาเลยกูล่ะเฮ้ยบลูชิมะมันน่ะไม่ติดดุขะว่ะเว้ยนี่ๆๆไม่เป็ดละหาลูกเป็ดละงาบลูเปียวเลยมาเลยนี่ๆๆๆๆชิมะละดิงาแม่กะลีดิบลูเปียวมาเลยนี่เปียวไล่ป่ะเฮ้ยนะงาเปียวได้เดี๋ยวมาชุบดาตะค้อมามาป่าวนี่ดิบ้าอย่างชุบนี่จ้ะเฮ้ยบ้าอย่างชุบนี่น่ะชุบดาบ่ฮู้เด้อูนี่ก็ตะบ้ามิเยอะทุสวยเลยสิเลยอีหลีซี้เฉยสวยเลยสิเอ้ยถ้าจังงาโกไดมวยไปแม้งาโกไดตาวอยู่เลยรู้ပြောတာပေါ့ဟုတ်ဘူးကျွန်တော်ဗိုက်ကြီးနေတယ်ဆိုတော့လည်းဟုတ်တယ်อีหลีခလေးมวยอ่ะมั้ยဆိုတော့လည်းဟုတ်ดิมวยไปมาဗျာมวยไปมาอู้ไปมาอูหลีကျွန်တော်อ่ะယောက်ျားကြီးดิမိမ့်မိုက်လို့ခလေးมวยလို့ဘယ်လိုလုပ်ရမှာလဲอูหลีอ่ะတို့ပြီးဟုတ်ပြီးတော့
ဦးလေးလေဗျာဘာလို့ရှောက်ပြောမလဲမသိဘူးကျွန်တော်ကကိုဝင်ရှိပေမဲ့ဟိုမိမကြီးတို့မွေးလို့မရဘူးလေဦးလေးကလေဟာဖိုက်ကြီးမှာတော့မွေးရမှာပေါ့ဟာမွေးရမယ်ဆိုတော့ဟုတ်တယ်လေအေးလေအဲ့ဒါကြောင့်ငါမွေးပေးမယ်ပြောတော့နေတာလေဦးလေးမွေးမွေးလို့မရဘူးဦးလေးကျွန်တော်ဘိုက်ကြီးပြီးခလေးမွေးရမယ်ဆိုတော့မှန်းနေဒါပေမဲ့ကျွန်တော်ကယောက်ျားကြီးလေဗျာမိမကြီးလို့တဘာဝတိုင်းမွေးလို့မရဘူးလေဦးလေးကဘယ်ရနေတော့မွေးရမှာလဲကျွန်တော်ဘိုက်ကိုခွဲပြီးတော့မွေးရမှာနော်ကျွန်တော်တို့ကလေဟိုလက်တယ်မလို့ဘိုက်ခွဲပေးမယ်လို့ပဲလို့တာဦးလေးကလေဟာဟာဟာတော့ပါကွာအာတော့ရတဲ့ခုမိသွားတယ်ကွာအမျော်လင်းချက်ဒီငါရင်မရက်ဒီတော့သဲနေရင်ဆိုဖြစ်ပါပြီကွာဖြစ်ပါပြီဟုတ်ပြီအဲ့ဒါဆိုကျွန်တော်နဲ့ယူဝင်တယ်ဦးလေးကသဘောမတူတော့ဘူးလားဟမ်ပြေလို့ကြိုက်တူလာလောက်ကြတော့ကွာငါဘာမှဝင်မပြောတော့ဘူးမပြောတော့ဘူးလောက်ကြတော့ကျေးဇူးပဲအဖေပြဒီကိစ္စတော့ထားလိုက်တော့ဟုတ်ကဲ့ငါခွင့်လွတ်တယ်ဟုတ်ကဲ့ငါခွင့်လွတ်တယ်တော့တခါမြကိုဝင်ရှိရင်လေငါကိုယ်တိုင်မွေးပေးမယ်နော်ဗျာအော်ရှင်ဆာဟမ်ဖုန်းဖုန်းလာဆာဟုတ်ပြီဟယ်လိုဟဲ့မွေးပြီဟဲ့လားဟာဟုတ်ပြီဟုတ်ပြီကြောက်ခုလာခဲ့ပဲဟေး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 လာလာဟိုဟိုဟိုလူမွေးပြီလေအဲ့လိုကားပြန်လေကားပြန်လေဟုတ်ဆာMe.
ခုတော့ပါနေပြီတဲ့ကွာဖေကျွန်တော်လည်းကြည့်ရတယ်ဟာကိုဖီကလီယာဘာလဲဘယ်လိုကြည့်တာဖြစ်ဖို့ဆိုတာယောက်ျားတစ်ယောက်နဲ့မရတော့မိမတစ်ယောက်ထဲနေလည်းမရဘူးလေအဲ့တော့ခင်ဗျားတအိမ်ထဲမှာထည့်ဖို့ဒီယောက်ျားမျိုးအဲ့ဒါအလွယ်ကူမရဘူးဖြစ်နေဟုတ်ဟုတ်အရေးကြီးရှာပြောက်ဆိုတော့အခုဟာအဆင်ပြေသွားပါလေအဲ့ဒီကအကူညီပေးနိုင်မယ်ကျွန်တော်တကယ်ကြီးတောင်းကျွန်တော်အကူညီတောင်းလိုက်တာရှင်တကယ်ကြီးဆိုတာတိုင်းထားလေတကယ်ကြီးငါညာနေပြန်ပါဒီမှာမင်းနဲ့ကိုပြိုးနဲ့ရတယ်တားလေဟာ